ားလုံးပဲမင်လာပါခင်ဗျာ။စောက်လီမင်းရဲ့တဲ့ channel ကနေပြန်လဲဂျိုးဆိုလိုက်ပါရခင်ဗျာ။ဒီနေ့မှာတော့ဆိုင်းဆရာကဝင်းကြီးရဲ့ကြောင်းမက်ဖွေရဘရာလောကဇလန်လေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ဇလန်လေးရဲ့နာမည်ကတော့ခေါင်းထင်းလာတဲ့တစီ။ဟုတ်ကဲ့ပါ။ဇလန်လေးကိုမတင်ဆက်ခင်မှာကျွန်တော်ရဲ့ channel လေးကို subscribe နေခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်ဘေးကခေါင်းလုံးလေးကိုလည်းနေခဲ့ပြီးအားပေးကြပါအောင်ခင်ဗျာ။ဟုတ်ကဲ့ဆက်လန်းလေးကဒီလိုပြဒီနေ့ရွာထဲမှာအာသူဝရှိတယ်။ရှိတာမှနှလောင်းပြန်အာသူဝတရွာလုံးတိတ်ဆိတ်လျက်ထိုးစင်းမှာပဲရွာတောင်ပိုင်းကနေခြေစီထူးတန်းကစီကနေထွက်ပေါ်လာပါတယ်။ချက်ချင်းဆိုသလိုရွာမြောက်ပိုင်းအာသူဝကနေပြင်းစီမှာလည်းခြေစီတဲ့ညံသွားပါတယ်။တရွာလုံးမှာရှိရခွေးကြီးကတိုင်ပင်ထားကြတယ်လို့ဗိုင်းလူထအူလိုက်ကြတာကြေးစီတန်းနဲ့ရောပြီးခြောက်ချားပွေရတမျိုးကောင်းသွားပါတယ်ရွာတောင်ပိုင်းမှာအာသူဘရောရွာမြောက်ပိုင်းကအာသူဘပါအထူးတလေလူစီကားကြတယ်တောင်ပိုင်းနဲ့မြောက်ပိုင်းမှာအာသူဘချလာတဲ့လူလန်းရှိကြီးနှစ်ခုကရွာလေလန်းစုံမှာစုံကြတယ်တောင်ပိုင်းအုပ်စုတွေကဗလာကောင်းကောင်းနဲ့လူရွယ်တစုကမပြောမစိုးပြေးထွက်လာကြပြီးမြောက်ပိုင်းကလူစုကိုရံမူရံပြူကြတယ်ဟေးမောင်ကောင်းတို့မောင်တောင်းတို့ရကြစဲပြီးခဲ့တာတွေပြီးပြီတည်တဲ့လူတွေလည်းတည်ကုန်ကြပြီပဲကွယ်ခုတော့ရွာမှာကြော်မကောင်းကြမကောင်းနှလုံးမြန်အာသူဘချနေရပြီတော်ကြပါတော့ဘိုးဘူကခေါင်းပေါ်နဲ့ခံညာနဲ့ရွာလူကြီးရဲ့စကားကြောင့်အလုံးရက်တန့်သွားကြတယ်ဒေါသစိတ်နေရမှာဝမ်းနဲ့စိတ်တွေအစားတို့ကြီးစိုးသွားကြပြီအာသူဘဘို့လူတန်းရှိကြီးနှစ်ခုကရွာပြင်တုတ်တန်ကိုဘေးချင်းရှင်ပြီးဆက်လက်ထွက်ခွာသွားကြပါတယ်။ရွာတောင်ပိုင်းကလူငယ်တွေထန်းလာတဲ့အခေါင်ကအချိန်လိုပြီးပြုတ်လုထားရပြီမလဲ။အတက်နိုင်ဆုံးတက်တက်ရရပြုတ်လုထားတာကိုတွေ့ရမှာဖြစ်ပါတယ်။အခေါင်ပြီမှာတင်မောစီအဖြူနဲ့ရေးထားတယ်။မမရင်အသက်22နှစ်ဆိုရယ်စာသားလေးကိုတွေ့မြင်ရမှာဖြစ်ပါတယ်။ရွာမြောက်ပိုင်းကချလာတဲ့အာသူဘထည့်ထားတဲ့အခေါင်မှာတော့အသက်22နှစ်ခန့်လူရဲ့အလောင်းကောင်တစ်ခုလဲလျောင်းနေပါတယ်။အခေါင်းမှာအချောပင်တက်မထားသေးတဲ့တောသည့်အပေါ်စားနဲ့ပြုတ်လုထားတယ်။အခေါင်းရဲ့ဘေးမှာရေးထားတဲ့စာမှာအလွယ်ရတဲ့မြေပြုတ်ခင်းနဲ့ရေးသားချပြီးအမီနဲ့အသက်ကိုမနေပင်အားဆိုင်ဖက်ပါမှမောင်မင်းအောင်အသက်22နှစ်ဆိုအောင်မြင်ရပါတယ်။တရွာရင်းနေတတူရွယ်သူယောက်ျားလေးနဲ့မိမဖြူလေးတို့ရဲ့အာသူဘကိုဗျံလူချချရလိမ့်မယ်လို့တရွာလုံးဘေးတုံးကမှတွေးထားကြလိုက်မှမဟုတ်ပါဘူးတုတ်တန်ဆောင်ကြီးကဒီနေ့ကျင်းနေချင်းတူးလိုက်ရတာကြောင့်အနေငယ်ပင်ပန်းနေပါပဲပင်ပန်းတော့တဲ့စေမကောင်းဖြစ်ရတာကပိုပါတယ်သူတူးထားတဲ့ကျင်းတစ်ခုတည်းကိုမကြမီထဲ့မြုပ်တော့မယ်ကောင်လေးနဲ့ကောင်မလေးနဲ့ဦးစလုံးကိုသူကောင်းကောင်းသိရယ်နေရောင်စလုံးကရုပ်စင်းယူပကလေးတွေပြေပြေကြတယ်လို့သဘောလေးကောင်းကြတယ်လူတိုင်းလူလူကနှိမ်ချဆက်ဆန့်တဲ့သူတို့တိုးတန်ဆောင်တူကိုသူတို့လေးတွေကအေးဒီကိုဆက်ဆံတဲ့ကြတယ်။ရွာထဲမှာအလူတန်းရှင်သူတို့လေးနှစ်ဦးကတက်တက်ကြွကြွရှည်ဆုံးကပါဝင်ကိုညီလောက်ကန်ပေးလေးရှိကြတယ်။အလူမှာသူတို့လေးတွေရှိနေပြီဆိုရင်တိုးတန်ဆောင်ကြီးဝင်းရထွေးရမှာမကြောက်တော့ပါဘူး။သူတို့နှစ်ဦးကအမြဲလိုလိုတင့်တော်တဲ့နေရာအစားအသောက်တွေကိုစီစဉ်ပေးလေးရှိကြပါတယ်။အခုတော့သူတို့လေးနှစ်ဦးကသူရှိရာတိုးတန်ကိုတစ်ချိန်တည်းရောက်လာခဲ့ကြပြီ။ကောင်းပြီလေခုတော့သူ့အလေသူ့တာဝန်ကျေဖို့အချိန်ရောက်လာပြီလို့တုတ်တန်ဆောင်ကြီးနားလည်လိုက်တယ်ဒီကလေးနှစ်ယောက်အတွက်မြေချင်းတစ်ခုကိုကယ်လီယာတူးထားခြင်းနဲ့သူတို့လေးတွေကိုဂုဏ်ပြုဖို့ဆုံးဖြတ်ခြင်းဖြစ်ပါတယ်သူတို့လေးတွေချစ်ချင်နေကြတော့ကိုလေတရွာလုံးနီးတို့တုတ်တန်ဆောင်ကြီးသိပါတယ်ရွာတောင်ပိုင်းနဲ့မြောက်ပိုင်းတို့ရဲ့အစဉ်အလာရောက်အားပြိုင်မှုတွေကြောင့်ချစ်သူတို့ဦးရဲ့ချစ်လန်းခီးမှာအပြောင်ပြူခဲ့ကြပါဘောအခုတော့ဒမ်မလော်ခီးကိုနှစ်ယောက်သာရှင်လေးရဲ့ထွက်ခွာသွားနေဟောတုတ်တန်ဆောင်ကြီးကစီစဉ်ထားပါပြီ။ဒါဘာလို့တော်လဲဗျ။ခမောင်းကြီးတဲလူဘဝပါလား။တောင်ပိုင်းမှာမမ်းမြရင်အကူတူကဒေါသတကြီးနဲ့တုတ်တန်ဆောင်ကြီးကိုရန်ထိပ်ပါတယ်။ဘဲနေကြဒေါသကြီးနေရတယ်မောင်ရင်ရဲ့။ကျုပ်ဘာမြလူဘဝလို့လဲ။ကျုပ်လိုကျုပ်တော်ဝင်ကိုဂျေပွန်ဆောင်ရွက်ထားတာပဲ။ရွာထဲမှာလူတယောက်တည်းကျုပ်ချင်းတချင်းပဲတူတယ်။အခုနေရောက်သေးလို့နှစ်ချင်းတူးထားလေ။ဘာများမားနေလို့လဲမောင်ရင်ရဲ့
都等上一个雷弹一年表母被谁来就趴下来呗便飘来他刘爷嘛不必被多大几多呗这修修这些些别多压巴嘞刘爷你都找没阿杜巴心撇的那么样也别搞那么有水嘛心里也心里面前的苦几笔不念不念撇公家嘞苗班刘爷搞了把这苦嘛问要表手就没洗澡阿杜巴给啥去阿面比送多不够大流浪的家帮包巴嘞都等上去嘛每天的苦家嘛是也保留过高干面天来边当晚留欧手过几边可苗路啊这段衣服高哪边特别的留过苗大了湖南么苗钱不地南么苗钱不呢小人嘛了可苗路里啊留钱哪里啊一把的留的撇钱撇家里面地都等嘛了就个一把的都把亚萨地要赔可苗路么大么大个西个么大包苗萨过来就地都等的嘛你没有开屁屁就楼大盖那么窄过把大哥过么大哥窄点你也嘛都没有家哎比如都把亚萨赔过看有家比如都把亚萨赔过看有家比如所以是个家到门那里得要命的得要几笔动工家里要不然到里就干了该没必要苏烈年代平呢到门那里给我练起来家里都把亚萨几个了到门那里要不然到里给我这车位起来平该不如嘞我你要个温柔进来路西了没事我给上我塞路亚里面不都嘛得么特价不都把亚萨几个要不然个毛没有一两个阿靠你妈偷来皮今年阿大家嘞苗白那路欧宿的个地图是个等于开欧欧车了吧嘞多比有毛没有去能我们没走怕走呢前前的大破没有你能怕谁贵大妈阿哭路一片手机没有没小人能怕不贵小苗白嘛阿婆的乌夜我记得也有点过阿龙家来压嘞都把亚萨几个当为嘛阿杜巴撇的没命一个里也修了两口阿康那个头皮没准落着贴来一片马的当为个没命一样为啥没跟着多几数也一个呢我吃了一点吃不拉开吧的命一里也得没今年天天长了一家嘛得当为他明天没个嘛学比再压的路轨阿哭了阿撇书呢都给压皮玻璃多几数也我今朝天朝，倒霉大里哟，苗班大里吧，路路要撇公家嘞。我今门的等你个，低头低头嘛，得撇撇接老那嘞。哥哥，阿龙多家了，老腿嘞米家贝贝，阿龙偏家了。原来几个阿龙个文听伢了嘞，工作要嘛，写信一些，又要当外面苗班阿边木西家了，收笔没嘞，都罗点苗他嘞，原来几个是搞过了，哪肯来西家嘞？小张文个留个名字嘛，我这边送追我家嘞。我个文的姓名，想想都得撇大家，啊，现在追我给家娃嘞。苗文个留的个了，来路来啥他妈的啦，撇巴嘞。啊，现在生意给家嘞。大家，当门的苗白，留个见面张苗婆，啊，撇难给家的了。工作要嘛，啊，路路表天比他给家的苦了，撇给家那个，你帮苗嫂家面给娃呗。啊，苦嘛的。有阿张妹妈没命也累呢，有阿苗妹妈毛没用头，爷爷会一切商量的，撇包了钱撇包嘞。除了那五个，有阿张妹妹苗白，快家母，阿生意老古滴滴进来，买开家来路，表扬么难不得哟。阿龙当面里的家家呗，阿快那么快些，去开家嘞。除了这个，三天老铁路表扬旁边，阿弟东啊，老妹娘们，这是毛没你吧嘞。我找我妈去，这段是应急嘛，叔叔娃娃饿得的苦，吃饱了开吧嘞。阿弥陀，老家吧哦，多吧弥陀，多吧弥。嘿，没事，没听到没来到呢，把多了肉嘿，把多阿弥陀，好讲嘛，命硬不？除了一点点打你一下，苗本啊，好讲侬来多阿弥把机票耶。嘿，阿好啦。好的嘛，最后，他妈杀人也多来滴嘞。妹妹也没啥阿妹，多几岁我等几个，这谁的娘嘛？
ချက်တီရဲ့ကင်းမဲ့စွာပေါ်ထွက်လာခဲ့ပါတယ်။ဟဲ့ငိုမနေနဲ့ခိုးနေလိုက်ရင်မိအောင်ပါ။ဒေါ်ကြီးစုရဲ့ဦးလေးဖြစ်တော့ဘာကြီးဖြူကချက်ချင်းမဲ့လူစုပြီးချစ်သူနှစ်ဦးနောက်ကိုလိုက်ပါတော့တယ်။ဘာကြီးဖြူတို့လူစုစားဆွဲမြကန်းရောက်တော့မောင်မင်းအောင်လော်ခဲသွားတဲ့လေးငယ်လေးကမြင်းလေရောက်တော့မယ်။လေးပေါ်မှာမမျှရင်ပါသွားတာကိုမြင်နေရပါတယ်။ဒေါ်ကြီးစုကမြေကဘာပေါ်မှာငဲတန်ပါအောင်လန့်អော်ပါတယ်။တမီးမြှရင်ပြန်လာခဲ့။အဲ့ဒီကောင်လည်းလိုက်မသွားနဲ့ပြန်လာခဲ့တမီးပြန်လာခဲ့။အဲ့ကောင်တွေလေးရှောက်စဲအမြင်လိုက်ကြမယ်။ဘာကြီးပြုတ်ရဲ့ဩစာကိုတောင်မင်းသားလူရွှေတွေချက်ချင်းလိုက်နာကြတယ်။ချက်ချင်းလေးနှစ်စင်လေးမြန်စွာကဲမခွာပါတယ်။ချစ်သူနှုတ်ပါသွားတယ်။လေးငယ်လေးနောက်ကတက်တုံရိုက်လော်ခဲလိုက်ပါသွားကြတယ်။လေငယ်နှစင်းမှာကျွမ်းကျင်သူတွေလော်ခဲ့ကြတာမို့မြေပြင်ပေါ်မှာတည်ရိပ်ရိပ်နဲ့လေးမြစွာရွေလျားနေပါတယ်။မကြမီအချိန်မှာပဲမောင်မင်းအောင်နဲ့မမြရင်တို့လေကလေးကိုမိသွားလိုက်မယ်လို့ကဲမမရှိရဲ့ကြီးစုနေစုအားလုံးကသိနေကြပါတယ်။ခြေသူနှူးရဲ့လေကလေးကိုမိစေချင်ကြသူတွေရောမမိစေချင်ကြသူတွေပါမြေကန်းပေါ်မှာရှိနေကြပါတယ်။မိစေလိုသူတွေကဒေါ်စိုးကြီးနဲ့တောင်မန်းအဖွဲ့ဖြစ်ပြီးမမီလိုသူတွေကအတန်ပလန်တွေကြားကြောင်းတဖွဲ့ဝဲရောက်လာကြတယ်။မောင်မင်းအောင်တို့မြောက်ပိုင်းသားတွေဖြစ်ကြပါတယ်။မောင်မင်းအောင်ကလော်တက်ကိုကြစ်ကြစ်ပေါ့စုပ်ခံပြီးလေကိုတက်နိုင်တလောက်အမြင်ဆုံးလော်ခဲ့ပါတယ်။တက်ကိုတစ်ချက်လော်လိုက်လေတိုင်းတန်မာချစ်လက်တဲ့လက်မောင်းချွတ်သားတွေကတင်းကနေတင်းကနေဖြစ်သွားတယ်။လေပဲပိုင်းမှာငိုမြောင်မျက်နှာကလေးနဲ့မမျက်ရင်ကအနောက်မှလိုက်လာတဲ့လေနဲ့စင်းကိုကြည့်ပြီးမောင်အမြင်လော်ပါနော်။နောက်မှာဘာကြီးပြောလို့လိုက်လာကြပြီ။မြရင်မောင်းလည်းမခွဲနိုင်ဘူး။မြရင်အတန်ကလေးမှာကြောက်စိတ်ဝမ်းနဲ့စိတ်တွေကြားမှာပဲတမျိုးချစ်စရာကောင်းနေပြန်ပါလေ။အဲ့ဒီအတန်ကလေးကြောင့်ပဲမောင်မင်းအောင်ရဲ့ခွန်အားတွေတိုးဝလာပြီးလေကိုတရိပ်ရိပ်ပြေးအောင်လော်ခက်ပါတော့တယ်။အနောက်ကလေးနဲ့စင်းကလူစားလေးပြီးလော်ခက်လိုက်ကြတယ်။မြရင်မောင်ဟုံးဟူရှိကစာဆွဲမြေဝဲကြီးဘက်ကိုလော့မယ်။အဲ့ဒီဝဲကြီးရှိရဲ့ဘက်ဆိုရင်သူတို့လာရင်မှမဟုတ်ဘူးဝဲကြီးတဲကလွတ်သွားရင်လေမောင်တို့ပေါင်းကြတာပေါ့မလွတ်ခဲ့ရင်တော့မောင်မင်းရဲ့စကားကရက်တန်သွားတယ်မြရင်ကမြေရီချာမှပြုံးပြီးချစ်သူရဲ့စကားကိုရှေ့ဆက်ပေးလိုက်ပါတယ်မလွတ်ခဲ့ရင်တော့မြရင်နဲ့မောင်အတူတူတည်ပဲဝင်ကြတာပေါ့မောင်ရဲ့ဘာလဲမောင်ကြောက်လို့လားမြရင်ကမြေရီရွှေနဲ့မြေဝန်းကလေးနဲ့မြေဆောင်ကလေးချိန်ပြီးမောင်မင်းအောင်ကိုမေးလိုက်ပါလေ။အော်မြရင်ရဲ့မြရင်နဲ့ရှင်ခွဲခွဲရမှာတဲ့ဆိုင်တေခွဲခွဲလိုက်တာကမှမောင်အတွက်ကောင်းမှအောင်မယ်ခွဲ။ချစ်တဲ့အိုးတယောက်မျက်နှာတယောက်တဝါကြီးကြည့်ပြီးမောင်မင်းအောင်ကမျိုးကိုစာဆွဲမြေလေးမှာရှိရဲ့ဝဲကတော်ကြီးဘက်ကိုဦးတည်ပြီးလော်ခဲလိုက်ပါလေ။ဟာဒုက္ခတော်များကုန်ပြီဟေ။မင်းအောင်တို့ဝဲကြီးဘက်လော်ခဲသွားကြပြီဟာ။ကဲမမရှိရဲ့မြောက်ပိုင်းသားတူရဲ့စိုးရင်တကြီးရေရွတ်တံထွက်ပေါ်လာခဲ့ပါတယ်။ဒိတ်တော်မဘူးပါနဲ့မင်းတို့ကဒီမျိုးကိုကျွမ်းပါတယ်ကွာ။အခြားတယောက်ကဝင်ပြောပါတယ်။အဲ့ဒီလူဆိုလိုတာကမောင်မင်းအောင်ကလေရလုံးငယ်နားချင်ဆိုရင်သူများတွေလိုအလက်ကားမနေစာဆွဲမြကြီးထဲမှာလေတစည်းနဲ့ပိုက်ချလိရှိပါတယ်။မင်းရောက်ဦးလေးဖြစ်သူကအာခုတို့များတဲ့ငါးဖန်အလုပ်ကိုမလုပ်ဖို့တောင်းမြစ်ပေးမလဲမရပါဘူး။အကူတို့များမန်းတော့ကျွန်တော်ထိပါတယ်ဦးကြီးရဲ့ကျွန်တော်အတွက်ငွေလိုတယ်လေငွေကိုမြင်မြန်နဲ့များများစုနိုင်မှာကျွန်တော်ချစ်သူနဲ့အမြန်ပေါင်းနိုင်မှာဗျလော်တက်ကိုထမ်းပြီးငါးဘန်ပိုက်ကိုလက်ကဆွဲသွားတယ်မင်းရောက်ကမြောက်ပိုင်းသားတိုင်းဂီယူနာတက်စွာကြည်နေကြပါတယ်ဟေးကောင်တွေလော်ကြလေဘာကြီးပြောဘလို့ပင်အောင်ငေါ့စီကမို့သူ့လူတွေကရှေ့ဆက်မလာရေးကြတာပေါ့မြင်းစုံမှာရှိတယ်တေဟီအတန်ကြီးမြည်နေတယ်ဝဲကတော်ကြီးကသူတို့ကိုခြောက်လှန့်နေပါတယ်ဇာဆွဲမြေဝဲကြီးကနာမည်ကြီးရယ်လေးငယ်လေးတွေမပြောနဲ့စစ်တက်လေးကြီးတွေပဲလို့အောင်မယုံနိုင်ခဲ့တဲ့အဖြစ်တွေကရှိခဲ့တယ်မဟုတ်ပါလားခြေသူနှုတ်ရဲ့လေးကလေးကတော့မကြောက်မရွံ့ဝဲကတော်ကြီးရဲ့လင်းမြန်စွာဝင်ရောက်ပျောက်ကွယ်သွားပါကြတယ်အားလုံးကြက်တည်တည်ပြီးကြံ့ရဲခဲ့ကြတယ်မောင်မင်းရောက်နေမင်းမရင်တို့ကိုအသက်ရှင်ပြီနောက်ဆုံးတွေ့လိုက်ရတဲ့ညလေဖြစ်ပါတော့တယ်။နောက်နေ့မှာစာဆွဲမြေတက်တဲ့နေရာမှာ
မောင်မင်းရောင်နဲ့မမြရင်ထွေလေကလေးကိုမောက်လျက်သာပြန်ထွေးကြရတယ်။တောင်ပိုင်းသားတွေရောမြောက်ပိုင်းသားတွေပါစာဆွဲမိတဲ့ချောင်းစုံစံခက်ပြီးမောင်မင်းရောင်တို့ကိုလိုက်ရှာကြပါတယ်။ဒါပေမဲ့မတွေ့ပါဘူး။အချို့ကအလောင်းတွေရှာမထွေးအခါအသက်ရှင်လျက်လွမြောက်သွားကြတာကြောင့်ဖြစ်တယ်လို့ထင်မြင်ချက်စကားတွေပြောဆိုလာကြတယ်။တရကနေရဖြစ်လာတော့စကားတွေခြေကားလာကြပြီ။ချစ်သူနှစ်ဦးကမြေဆောင်တဲ့ကတနာပြီဝဲတွေကကဲတင်လိုက်တယ်ဆိုလေပြောဆိုလာကြပြန်ပါတယ်ဒေါ်ကြီးစုကရွာတွေကနက်ကြော်ကိုအိမ်ပင့်ပြီးမြေဆောင်တဲ့ကိုကြော်ဝဲပေးတယ်လေးရမြောင်းနေမှာပဲမြေကန်းတနေရမှာအလောင်းတစ်ခုပေါ်လာပြီးလူတွေအပြေးလာသွားကြည့်ကြတယ်အားလုံးထင်ထားတဲ့အတိုင်းမောင်မင်းရောင်နေမမြရင်တို့ရဲ့ရုပ်အလောင်းတွေပဲဖြစ်ပါတယ်ထူးခြားတာကရင်းနဲ့တည်ပြီးပြန်ပေါ်လာတဲ့အချောင်းအလောင်းတွေလို့ပုတ်ပွားခြင်းရုပ်ပြက်စင်းမြဖြစ်ခြင်းတွေမဖြစ်ပဲရှိနေခြင်းပဲဖြစ်ပါတယ်။အဲ့ဒီတပ်ပို့ပြီးအန်အိုးပဲကောင်းတာကချစ်သူနှုတ်ရဲ့လက်တွေပါ။တူးနဲ့တူးကြည်ကြည်ပအောင်စုပ်ခံပြီးရှိနေကြခြင်းပဲဖြစ်ပါတယ်။အခုတော့သူ့ဘာရာဇာကြီးလက်ထက်မှာမြေတူးကိုပြားကြီးကစီးချက်မမဲလှူရှာလျက်ရှိပါတယ်။မြေကြီးစကဲကြီးတွေကခေါင်းတလားတွေပေါ်တဖြည်းဖြည်းဖုံးအုပ်သွားတယ်။မြေကြီးနှစ်ခုကတဖက်စီမြပြီးဖိုးသွားတဲ့အထွတ်နာကျင်စလုံးပြန်သူဖို့ပြီးသွားတယ်။ကဲနေခဲ့ကြတော့ကလေးတို့ရဲ့နောက်ဘက်မှာမင်းတို့ချစ်သူတို့ပေါင်းကြရပါစီကွယ်။သူ့ဘာရသာကြီးကတီးတိုးဆူတောင်းပြီးအသေးဆက်ဆက်မြေပုံမူးမူလေးနှစ်ခုကိုကြောက်ခံပြီးထွက်ခွာသွားပါတယ်။အဲ့ဒီနေညကတရွာလုံးနှိမ့်ချစွာအိပ်ပျော်နေကြတယ်။ချစ်သူတို့ထွက်ပြေးတဲ့ညကစပြီးတောင်ပိုင်းသားတွေရောမြောက်ပိုင်းသားတွေပါပင်ပန်းနွမ်းနေခဲ့ကြရတာမဟုတ်ပါလားအခုတော့ချစ်သူနှစ်ဦးရဲ့ရုပ်အလောင်းတွေကလည်းတုတ်တန်တဲမှာရှင်လေးရဲ့အတတ်မဲ့စွာလဲရောင်နေကြပြီမငြိမ်မသက်မအေးစေးနိုင်သူလူသုံးယောက်ကတော့တုတ်တန်တဲကိုမကြောက်မရွံ့ဝင်ရောက်လာကြတယ်သူတို့ရဲ့ခြေလမ်းတွေကအသေးဆက်ဆက်မြေပုံမူးမူးနှစ်ခုစီကိုဥတီလျက်ရှည်စိုးမှဥဆောင်လာသူကတိုက်ဖို့အနဲ့ဝေးထားပြီးပိတ်လွယ်အကြီးတစ်လုံးကိုလွယ်ထားပါတယ်ဘိုးဘွားတစ်ထည့်ကအကြာနာခေါင်းပေါင်းပေါင်းထားပြီးနှုတ်ခမ်းဝေကာကာကြီးတွေနဲ့အသက်50ခန့်ရှိပါမယ်တုံးတော်မှာပါလာသူနှစ်ဦးကတူဦးကပိန်ပြီးအရက်ရှိသလားကျန်တူဦးမှာဝါပြီးပူပါတယ်တယောက်ကလက်ထဲမှာတရွင်းတစ်ခုကိုက်ထားပြီးကျန်တယောက်မှာပေါတူးတစ်လက်ကိုထန်းထားတယ်အရှိကလွယ်အင်းနဲ့ပုပ်ကိုကြီးရဲ့အာမကိုရဲ့တပည့်တွေပဲဖြစ်ပါတယ်အခုလဲကြည့်ရှိကစီရသမားကမကြောက်မရွံ့ရဲရဲဝဝလမ်းလျှောက်နေသလားဒီလိုနေရောက်ကကြောက်လန့်တွန်းဆုံနေကြတယ်ချီလွန်းနေပြက်နေကြတယ်သူတို့စီရကြီးရဲ့အမိကစီရဝင်းဖြစ်ပါတယ်စီရဝင်းကဒီနေကမဟုတ်ပါဘူးနေလဲပြီးစေးကူတယ်စေးဖော်တယ်တိုက်တူးတယ်ဘေယောကကူတယ်စုံးတိုင်းနဲ့တိုင်းစီရဝင်းပိုင်တယ်စီရဝင်းကပညာဆုံးပါတယ်စီရဝင်းရဲ့ချီလန်းတွေကအသေးစက်စက်မြေပုံတစ်ခုရှိအရာရက်တန့်သွားလိုက်ပါတယ်အရှိကြီးဝါတော်ခမင်းဆရာကြီးတပည့်နှစ်ယောက်ကဗျိုင်းလူထူးလိုက်တယ်မင်းတို့ပြောတယ်အစိမ့်ဒီအလောင်းနှလောင်းဆိုတာဒီမြေပုံတစ်ခုလားဟုတ်ပါတယ်ဆရာကြီးအေးဟုတ်တယ်ဆိုတာဘလို့ဟုတ်တာလဲမင်းတို့ပြောတော့အစိမ့်ဒီဟာယောက်ျားလေးနဲ့မိန်းကလေးနှစ်ယောက်ဆိုဘဲချင်းကမိန်းကလေးချင်းလဲဆရာဝန်အမေအဖေညာတိတ်ဆိတ်သွားတယ်ဆီအောင်ရဲ့တပည့်ကျော်နေအောင်ချက်ချင်းပြဲမပြေနိုင်ကြဘူးမြေပုံတစ်ခုကိုဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်လုံနေကြပါတယ်ဆီအောင်ဒေါသထွက်လာတယ်ဟေးကောင်လေးဗျားဆရာကြီးမင်းတို့ကိုညံ့နေကလေးကလူအုံးနဲ့ရောပြီးအာသူဝတစ်ခုဘဲမှမြုပ်လဲဆိုအောင်ရိုက်ကြည့်ခိုင်းထားတယ်မဟုတ်လားဟုတ်တယ်လေဆရာကြီးတပည့်နှစ်ယောက်ကတန်ရောင်လိုက်ပါတယ်ငါဆိုလို့ချင်းတာအစိမ့်တည်တည်တဲ့မင်းလေးအလောင်းဆိုတော့မင်းတို့တည်ရနေဘာလို့တည်တည်ချာချာမှတ်မထားရလဲဟိုဟိုဟိုညနေတုန်းကတော့မှတ်ထားတာပဲဆရာကြီးရဲ့အခုမှမမှတ်မိတော့တာဝါတို့ကရှောင်းနှန်းနှဖြစ်ဖြေးပါတယ်ကျွန်တော်လဲသူ့လိုပဲဆရာကြီးရဲ့အရှိကြီးကလည်းတန်ရောင်လိုက်ပါတယ်တဲဒီကောင်တွေကငါလှုပ်လိုက်ရဆရာဝင်ကသူ့လိုအိမ်ထဲမှာဆေးကြုံလုံးကိုထုတ်ပြီးရွှဲလိုက်တာတပည့်ကျော်နေရလက်ကလေးတကကနဲ့ကြောက်လန့်တကြဖြစ်ကုန်ကြပါတယ်
没没没老板的下级，别搞没，没弄多钱的钱我啥都交不了。我讲了，明个里老婆来，我龙岩啥都交不。给，多钱的钱我啥都交不了。谢文哥，都这边你要个表叔比安呢，谁见到我改变，来把笔记你来接。谢金的话都弄，这样的地方，何金都没，李金都没呢，你可你来家的嘞。谢文哥。 我喊来着嘛，就要见的哥哥，啥都来家玩着嘞。宝珠宝蛋，的确，这边比较高端的起来，但是呢，都得嘛，时间慢慢，差不多你开玩嘞。宝珠哥，你今天个得到看我朋友，大要提米的一单，差不多来开玩嘞。你几月个来来到陪家了嘿？看我朋友提米那边，是要问啥个叫？这边的宝珠那个，陪家他来家边。 年纪越过，人家陪偷家嘞。谢文这边的五妈，张张的楼在家边买嘞。谢文阿妹个，弟弟姐姐，哪看得家话嘞？不要，阿家来么是，老爷干一家嘞。下边，对于那个两边，阿康伯哥回来不要。阿康伯哥这边的么不？现在来嘛，对于别个我这个，先没事做，来又来陪，阿公这边，阿康伯哥给我回来吧嘞。 康木哥，不然多给吧嘞。谢文哥，我没去呗。给，不留了嘿。对比过，我这个我几天也漂亮一把嘞。咦嘞，对路边明明差不多过。现在我这个谢文老的，哈，康那个讲对呀，我漂亮么好不过，我这脑袋今天特别么么，对比都漂亮过。给，这个明明你讲嘞。 今天个特别，后边经过明明度假，提供我便秘必要我们的小姐。我这个毛没有老几个，那牛头皮没办嘞。查了黑个，没事呢，妹妹今个洗了么好补个。小姐今个明天吧，对了个。我这个没家的家票耶，包这个产品，今天个得了病，俺就买着呢，脑袋筋我啥比都把着嘞。注意呢嘛。 啊，谢姐，我来阿贝来提嘞。啊，谢姐，老八卦都在嘛？提的卡了，这么乱是亚罗八不？哎，好点哦。俺来没米多阿贝过，年年找门个高马里个苗的，提姐没过。那要得，等你来你丢来家了，我交给马贝，阿康帮包了吧嘞。不这么阿太没，阿康帮我支援呢，给老婆来家嘞。哈，这老八卦。 后天我都要，对比李爷老家的，帮对面别的五个。二哥女，等那有么你家呢？哪有手家菜？俺龙岩少没。啊，谢姐，哟，谢姐老哥去呗，看俺老四万打他来。找到家么三呢？啊，刚女哥，哪想你家没？啊，谢姐哥，谢姐老哥得叫咱去呗，四家来办嘞。对了，那五哥，四幺五也谢姐老哥。 赶紧你家了个，这把你对你家嘞。谁家比比没嘞？啊，谁家啊？没见我上辈谁见那个变没变没干掉了，我就干了。那个，谁家这谁见那个变没来嘞？看看我表来着，一把过，俺嘞变没没了吧呗？所以，啊，下边表呗，谁家那个谁见了变没来吧嘞？给，那个，我估计俺啥呗，啥干么表讲嘞？ 什么保险呢？八月份米呀米呀，加呀加呀，四万一平一百个，我全没钱呢，加加了。好给吧，小姐。你要的，四万一来个，俺六月多一，便宜便宜来加吧嘞。你要得看我爷爹爹钱我少呢呗。小文哥，我看我这个门面也两个，弟弟家家几笔，都把我家里没的。这老庙个都下你给了，你多加给呗。这老庙个。 下巴嘞，明个礼拜大批也没，生意第二批也没，啊，表批也没，啊，可都是靠你妈死的，没命人家，都落进那吃了顿的，阿龙干你泥巴嘞，都是被叫你要送上他的一台，没命人家，家大不里的没撇的，啊，可以见个嘞，包掉我那公路边，家大不里那个啥要钱撇巴嘞，阿龙身边搞么你的路。
เสียวเองก็ปฐมอุศาตู้ลุยจีเดก็อินจาทาเรอินละไก่บัวตะเท่ก็อลองก็ไม่เหมี่ยนเหมี่ยนน่ะบ่ก็ลวนไล่ไปเลยพี่รอซี้ซี้ยินทาเรพยองนั่นตะตั้งก็อลองเวฉิอคองบองบองมาท้วนไล่ไปเลยณตะมีตะเสยแย้ไม่จิญญ่นนั่นเนี่ยอลองมาถั่วละเรอนันต์โตย้อตั๋วไปเสยฉอกจ้าผู้ยะอนันต์ตะมิ้วผิดละเก้บาเลยเสียวเองก็รอบากูมากิ้วใส่มานี่เป้ ตู่ล้อเสียชื่ออะไรก็ตาเสร็จได้ล้อสอนนี่บาเลยดีอลองกองอป้ามีเสบีปียาสีตะบงพ่อแม่ลูกเสียวเวนซ้อมเพ็ดทาเลยดีนี้ก็เอาเลี้ยงเสียตัวๆเมียๆปิ้วล้อเลยชี้จาได้อะแท้เสียวเวนทุๆจาๆโกมอยู่บ่าวอศีปิ้วอัจฉิชี้กันเนาะตวยอุเตยอเงินเด้เอาเลี้ยงเสียเลยมาปิ้วลุเตะๆเงินเย็นหลอมมีชาได้นี้แหละอศีดีมาก็หลอมมีตัดไปอโยปะก็อย่าอยู่บ่เสียวเวนซีมันท้าบาเลย ยาเสด็จนี้แล้วเอาเลี้ยงเสียอาลงก็แต่แม่ท้าไปมาเลยเสียเวงก็รอสองยาผู้เจ้าสีนี่แค่จะจ้าวไปอะคุณรอลองจะลองเดี๋ยวนี้เสียเย็นอะคุณจ้าวไหมอะคุณรู้ใช่ไหมที่เสียเย็นสองยาผู้อะทุกข์ก็มุ่งมาเลยเสียเวงก็อะทุกข์เสียเวงก็พิจารณาเถอะก็ด้วยนี่จ้าวไหมลาเซ งาเสียการะจะอุศุไลเมอสิงดีมางางงเอาท่าไปรอเฮ้จะเชื่อไหมเสียเวงก็ตู้เสียใจลงก็เอ็มบัวเอาท่าเรื่องอะไรเนี่ยน่ะบอกวิญญาณมีการะจะคู่กับสิงห์เอาแต่จีเนยศูนย์นี้บาดเจ็บอะไรเอาเชียงเขาบอกมาท้องได้พยองในมีดาวมาลืมใจบ้าไปเนี่ยเราชาเชียงทุลาบาร์เลยแต่เจ้าเชี่ยนิ้วลูบเป็นพี่ตัวบาร์เลยเรียกข้ามิวมาเสียเวงก็ ตู้เจนเลวเลี้ยเดนแมนเทบีวิญญาณมียุบไปในอัตตังก็มีอะไรไปพี่เอาในมีดอกก็ตีเนี่ยมีเปลี่ยนเลนตัวไปเลยน้าสาวแล้วมีหน้าบ่มาเอ็มบัวเล่าชาตัวก็เสียเวมีอะไรเจ้าน้าสาวเหรอมีอะไรอะไรไปมาหูละอาเสียก็อาแค่นี้จริงดิเลยก็อาเสียไม่ท้าสาวท้าท้าสาวท้าเหตุท้าเส้นเสียเวงก็ สิ่งที่เราก็เรียกว่าอย่างนี้อาณาเสพยาไรจ้าเราไม่เอาเงินท่าทางไรบ้างจ้าเลยทุกเส้นก็เราไม่เอาบ่มาเอาท่าเลยเอ็มบัวมาเปลี่ยนจากมาตัวไปเนี่ยนางมาเกลี้ยชีเนี่ยจะไม่พิบาร์เลยเสียเวงก็ปียาสีบอกเลยเอาเลี้ยงเสียเลยทุกเส้นใจรวยที่อัตย์บาร์เลยเจ้าพี่เนี่ยตั้งนานแล้วก็ทุเลาบาร์เลยเจ้าเส้นทางเนี่ยสิ่งที่เราเนี่ยที่เราบอกเจ้าพี่ก็ชอบไปเลยพี่ตั้งนานแล้วก็ เจ้าเป็นบ่เต็มไรเจ้าเป็นบ่เทียนไรเจ้าเป็นบ่เพียงเป็นไรไปเลยเฮ้ตั้งนานเขาตุยเจ้าเสียงวิ่งอเมโกอสิ่งที่ลองจิกาไม่น่าเข้ามาบ่เอ็มบัวแกเนี่ยมีน่ากูพี่นี่สอนเลยเลี้ยงไปมาสิเลยมีจิ้งไปกูเลี้ยตัวเลยไปกูเลี้ยตัวเลยตั้งนานเขาตุยเจ้าเปล่าเลยเปล่าจิ้งลงเลยเลยสู้ไปเลย เจสิงอาท่านนี่อพามินี่เลยลองเทงานี่ถ้าบอกเลยแต่จีก็สีว่าเรามาเชียนี่เลยว่าจงเนี่ยเชียจีก็จะเต็มเพียงเท่าสีไปเสียเวงก็อาเขียนี่เลยอพากองมิวก็ตุลุ่มจุ้ยบูชาอันนี้เนี่ยเส้นพิบินเนี่ยปียาสีตะวงสาวชาเกย์ชาลาบาอะคุณรอเจริญเนี่ยสไลด์อะขาดาโอ้เฮ้ยเป็นเสียเปลี่ยนเลยล่ะเลยปีรอเจเจงกองจีก็ยามเป็นเปลี่ยนสองตัวเลยเสียเวงเดชเส้นสไลด์จ้ะ พี่กูตีอยู่เลยเอามาเลสเตอร์ตัวนี่งั้นเนี่ยก็น้องเสียจริงไปก็เลยเรียนให้ได้กูเอ้ยงาใครน่ากังกังโลกเราอีเนี่ยกังกูมาคบีในเสียเปล่าเลยไหมงากูพามีแม่นี่เลยเสียเวนเนี่ยจะเวนได้สิเลยเสียเวนก็เจ้ามองเนี่ยเสียเปล่าในมีบ่เจ้าลูกกูเวียนอะไรจ้ะมีลูกอันนี้ยาวจีบตะคุรีบเอาไว้เปลี่ยนเจ้าตัวไป เสียจีโอเจนี่บีตู่เปียวเปียวนี่เลยเงี้ยเราไม่สู้อะไรไม่ได้บ่มีเราจีช่วยตัวช่วยเลยล่ะทุกทุกจีนี่อะไรกว่ามาช่วยแบบนี้บ้างไหมล่ะเสียจีอเมโกว่าตัวก็จีไม่เจ้าพี่บ้าเลยเงี้ยเราไม่ว่าเจ้าลูกเปล่าชิดตัวเราก็อัตเต้นไปในเส้นมาสู้ลูกเปล่าเราไม่ได้บ่เจ้าจีไม่ต้องนักการงูเล่นเนี่ยกันบีแต่ชี้ชี้เนี่ยตัวนี้บ้าเท่าไรใช่บีโตร์เสียวิ่งยากขนาดเดียวบีอ่ะ
အလောင်းမျက်နှာပေါ်မှာအင်းဘွားကိုကျိန်လုံးနဲ့ထိုးခွာယူလိုက်ပါတယ်။ဟာ?တပည့်ကျော်နဲ့ဦးထက်မှာထိမ့်လန့်သွားတဲ့အာမေရိတန်ပြန်ယူထွက်သွားတယ်။ဟုတ်ပါတယ်။သူတို့ဒီလိုပွဲမျိုးမကြကနနှွဲဘူးတဲ့။ဒီလိုမျက်နှာမျိုးပြီးတော့အောင်လင်းဆရာကိုဒေါသတကြီးကြည့်နေတဲ့အကြည့်မျိုးတခါမှမတွေ့ဘူးပါဘော။မိဝင်ဝဲတောင်းနေအကြည့်ဆိုတာဒါမျိုးပဲဖြစ်ပါလိမ့်မယ်။ဆရာဝန်းကတော့အစိမ်းမအကြည့်ကိုဂယုမဆိုင်။သူလို့ဆရာရှိတာကသာဆက်လုံနေပါတယ်။အမင်းဆက်ပေးလိုက်တယ်။ဟဲ့တနခါလေးစဲ။တေးမမမြရင်ကမိဝင်ဝဲတောင်းနေမျက်လုံးတွေနဲ့ကြည်နေတယ်ပဲ။ကြောက်ပြင်ပေါ်မှာတနခါတွေကိုလက်ဝါးနဲ့တက်ယူပြီးမျက်နှာပေါ်ကိုလိမ့်လိုက်ပါတယ်။လိမ့်ချင်တယ်လို့လိမ့်လိုက်ချက်အစိမ်းမမျက်နှာကြီးမှာတနခါရီနဲ့သွေးပြက်ဖွေရာကြီးဖြစ်နေပါတော့တယ်။လိမ့်ပြီးသွားတဲ့အခါမှာဆရာဝန်ကဂါရာတစ်ခုကိုယွတ်နေလိုက်ပြီးတနခါရီချောက်သွားဖို့စောင့်နေပါတယ်။အစိမ်းမကတော့မျက်လုံးပြူးကြည့်ရင်းနဲ့ဆရာဝန်ကိုစိုက်ကြည့်နေကြည့်နေပါတယ်။ဆရာဝန်ယွတ်တာအပြီးမှာအစိမ်းမမျက်နှာပေါ်မှာတနခါရီလည်းချောက်သွားခဲ့ပါတယ်။ကဲကဲဒုလုံငယ်လေးပြီးပါတော့မယ်ဟဲ့မျက်နှာပေါ်ကတဏ္ဍာရီကိုဒီပွားလဲခွာချပြီးပါအိုးဆရာဝန်ကအချိုးတက်ပြီးပြောပါတယ်တကယ်တော့သူ့ကိုမီးတော့မတက်မျက်လုံးကြည့်ရနေကြည့်နေရတော့သူလည်းမကြည့်နဲ့ဘောဒါပေမဲ့စိတ်ထဲမှာတီးထားတယ်ကောင်းမနေပလိစီရောပီယာစီအစီရအောင်ပြီးသွားတော့မှငရဲလုံးမီးမြပြီးအယိုးပါပြာချပြလိုက်မယ်ဆရာဝန်ခင်းပေးထားတယ်လက်ကင်ပွားဘောကအစိမ့်မလက်သေးရည်နဲ့ချစ်ချတယ်တဏ္ဍခါ၆တည်းအတော်များများကြပြီအစိမ်းမမျက်နှာပေါ်မှာတဏ္ဍခါတွေကုန်တလောက်ရှိသွားပြီဆရာဝန်ကတဏ္ဍခါ၆ပွားကိုတည်တည်ကြာကြာထုတ်ပို့ပြီးလွယ်ဤတဲ့ထဲလိုက်ပါတယ်ဟမ်နင်ကငါ့ကိုမကျေနပ်ဘူးပေါ့လေကောင်းပြီနင်ကငါ့ပညာဆွဲပြရသေးရပေါ့ဆရာဝန်ကအတော်လုံးမှကြီးပါတယ်ထုံးစံကိုဖြတ်တယ်ဘယ်အစိမ်းသေးရကိုမစို့မိမိခိုင်းလို့ရတခုခိုင်းပြီးပြန်လို့ရတယ်အချို့ဆိုရင်အစားတော်အသားစိမ်း၅စိမ်းတွေပဲတွေးလိုက်ကြသေးတယ်။ဆရာဝန်ကတော့ရက်ဆက်တော့မယ်။အစိမ်းမခြေအမထုံးထားတယ်။ဆေးပြောင်းနိုင်မကုန်မီ။ငရဲလောင်မီကိုဖန်တီးရမယ်။ဖျောင်းနိုင်မီတော့ပေါ့။ဆေးချိန်တော့ဝေရင်လိုက်တယ်။ပေါ်ပေါက်လာခဲ့ပါတယ်။ဖျောင်းနိုင်မှာအတော်ထိုးနေပြီဖြစ်လို့အပေါ်တက်လာတဲ့မီးလုံးမှာစောစောကချောက်လန့်ဖို့ဖန်တီးလိုက်တဲ့မီးလုံးတော့မကြီးတော့ပါဘူး။ဒါကြောင့်ဂါရာတစ်ခုယူပြီးမီးလုံးကိုကြီးအောင်လှုပ်ဖို့ဆုံးဖြတ်လိုက်တယ်။အချင်းကလည်းတိတ်မရှိတော့ဖယောင်းနိုင်မီးကလည်းကုန်တော့မယ်။စိတ်လို့ပဲရိုးလို့လားမသိ။မီးလုံးကကြီးမလား။ဆရာဝန်တောက်ခုတ်ပြီးနောက်တစ်ချိန်ပြန်ရွတ်ပါတယ်။မီးလုံးကတဖြည်းဖြည်းကြီးထွားလာခဲ့ပါပြီ။အစိမ်းကဆရာဝန်သူ့ကိုမီးလုံးတိုက်သွင်းဖို့ကြံနေတာကိုရိတ်စားမိလို့ပဲလား။ကြီးမလာတဲ့ငရဲမီးလုံးရဲ့အပူရှင်ဟက်ခင်ရလို့ပဲလားမသိ။စူးစူးဝဝအော်ဟစ်ပြီးညာဘက်ဘေးမှာရှိတဲ့မြေချင်းဘက်ကိုကောင်းကြီးစောင်းထားတယ်။မီးလုံးကြီးကကြီးလာပြီးအပေါ်မှာအောက်ကိုလေပက်ရခါတဝေဝေအတန်ကြီးထွက်ပေါ်လာခဲ့ပါတယ်။အဲ့ဒီအတန်ကြီးနဲ့အပြားရင်အစိမ်းမရဲ့အော်ဟစ်တန်ကကြောင်မဲ့ဖွယ်ထွက်ပေါ်လာခဲ့ပါတယ်။အဲ့ဒီအချိန်မှာတဖက်မြေချင်းထဲမှာအခေါင်းဘုံကဝုန်းကနေမြေကြီးပေါ်လွင်ပြန်တက်လာပြီးအရှိကြီးနဲ့ဝါတုတ်တို့ရှေ့ကိုကျလာပါတယ်။ဟာတောက်ချုံးနေဟုတ်ပဲအလောင်းကအခေါင်းမူကြီးပါလားဝါတို့ကကြောက်နေတဲ့ကြာရေရွတ်ပါတယ်အရှိကြီးကဝါတို့နောက်ကိုတိုးဝင်သွားပြီဆရာကြီးဆရာဖြစ်တဲ့ကိုအာဂုတကြီးနဲ့အော်ခေါ်နေပါတယ်ဆရာဝင်းကမချဆရာဝင်းတယောက်လုံးဝစိုးတိုက်ပြီးတနာသေးသေးစီရင်ဖို့အစိမ်းမကိုမီးလောက်တိုင်သွင်းဖို့စိတ်လုံးနေပါတယ်မျက်နှာပေါ်မှာရက်ဆက်ထုံးမဲ့အရေးအယောင်တွေပေါ်ထွက်နေပါတယ်သူ့ခြေလုံးထိပ်မှာတဝီဝီလဲနေတဲ့မီးလုံးကြီးကိုအစိမ်းမကိုဘောကသူစည်းချင်လို့အစွန်းနဲ့ရေလျားစီပြီးလောင်မြိုက်စီပါတော့တယ်။ရှေကနေမြည်တဲ့အသားစိမ်းမီးလောင်ရမှာထပ်ပေါ်လာတဲ့ညွန်နဲ့ဆိုကြီးပြီးတော့အစိမ်းမရဲ့ကြောက်မဲ့ဖွယ်အော်တန်းကြီးအားလုံးပြန်သူထပ်ပေါ်လာခဲ့ပါတယ်။လောင်ပြီးအစိမ်းမတခုလုံးကိုစီအဝင်းပညာနဲ့စီရင်ထားတဲ့ငရဲမီးတော်ကြီးကဝါမျိုးနေပါပဲ။မြင်းမြင်းလောင်ပြီးမြင်းမြင်းပြောက်ချောက်သွားပါစေလို့ဆရာဝန်စူတောင်းနေတယ်အယိုးပြရီကိုယူပြီးဒီနေရာမှာထွက်သွားလို့စိတ်ကဘာကြောင့်မှမသိပြင်းပြနေပါတယ်ဒီလိုကြောက်စိတ်မျိုးတခါမှမဖြစ်ပေါ်ခဲ့ဘူးပါဘူးဒီကြားထဲမှာအရှိကြီးဆိုရဲကောင်က
จ้าเนี่ยจะตู้กูโอ้ขอนี่บาร์เลยดีกว่าเนี่ยสิ่งที่เอ๋กูเราไม่เนี่ยพยายามจะมาจีบบุโรเจ้าเนี่ยนี่ละพี่เมย์สุดที่พี่เล่าเรามาจีบบ่จอดรถตีเนี่ยเด็กกองนี้ลูกสิ่งที่มาจีบเนี่ยมีเราไม่ยังนี่จ้ามาตู้เนี่ยกูคุยโอ้เห็นนี่เลยสิ่งมากูจะใส่จีนี่ละเจ้าว่าตรงเนี่ยเสียจีนอู่รู้กันหรอมีเราเนี่ยสิ่งมากูมาจีบเอาข้างบนจีล้วนเปลี่ยนทัวร์ละเลยแต่เพื่อนมีจีนกูจะใส่จีนี่มีจ้าเลยไอ้ที่เชื่อมาไปเจเนกันเนี่ยเลือดเป็นข้ามีจีนนักแข่งมากูเล่นสวยไปเลยพี่เอาน่าเลือดเป็นพี่เอาหนี้ยันเนี่ยมีลงนี่เนี่ยมีน่ารักคู่ทวีจอนอู่ตุยเบียสว่าแต่จอจอโอ้ยหนีไปมาเลยเสียพี่ดูก็ลงวันเล่นไม่เจแต่เพื่อนมีจีนเนี่ยก็ลองกงก็เสกเนี่ยเล่นเมียสว่ามีจีนเนี่ยมาทัวร์ละไปเจเล่นเจจีวันเนี่ยว่าตรงเนี่ยเสียจีเถอะเล่นเสาหลักเก็บไปเลยทวีจอนอู่เจ้าทุกตรงลงนี่จ้ะเลยเสียพี่ดูก็ซีวันเดียมาไม่ทั่วบุมาท่าจ้ะพี่เลยมาพี่เจ้าพี่เบียก็ได้กูมีเส้นลงมาเลยแต่พี่จิงก็ทุเรศลองกงก็เลยพี่ตัวเลยมีส่วนในวัดตรงนี้เสียจีน่ากูชอบแล้วพี่อ๋อแล้ววันนี้เจ้าเลยกูใช้ปูเลยด่าก็นี่เอาสโลโอ้ยเรื่องเส้นตัวเขียวไปลองกงยังใช้จ้ะก็พี่เห็นแล้วว่าเลยวัดตรงนี้เสียจีว่าเสียวันพี่น่ะพี่จะด่าเลยเอ๊ะเสียวันก็รอเต๋อกูอันอ้วนตัวเลยตู้เทียนไรเด็กอ่ะจะเป็นเอวสีเปล่าพี่ล่ะที่เราดีกว่าสีเปล่าอัตบะพี่อาเด็ดคู่เบจีตู้เป็นเนี่ยไม่ชิมละแค่ไหนยาบีฮิ่งนี่ท่าท่าเจ้าแกลูกก็รอเมนูเต๋อบีแม่เสียวันจะเป็นเอวกูสวยทุเรศเนี่ยเอาตาเจ้าอีอีจะอาอันเนี่ยอายุท่าจ้าเลยมาท่าลูกก็ไม่เพี้ยทีมาเต๋อลูกก็รอแต่สิ่งจริงว่าพี่นี่เป็นยานี่ยามไม่มาดีแต่ข้าเสียวันเปลี่ยวบุรักอันไม่ยามีใจตัวเดาแต่สิ่งมาจริงบอกกันเจ้าแต่เพื่อจริงอ่ะเจ้าเลยหลังกองกับตู้น้ากูพี่ก็เนี่ยแก่เลยเสียวันข้าสิ่งจริงลงเนี่ยวิ่งเชี่ยวเจ้าบีเมลไม่จ้าอันน่าแก่เลยสิ่งจริงลงกูรู้อยู่ไรป่ะเลยพี่ล่ะสิ่งจริงลงกูโทษได้จริงเนี่ยเรียนชั่วพี่ไรป่ะเลยทีก็เสียพี่ดูอะไรผมก็เนี่ยมีบีเสียวันกูลงจีลีเรียมยาวเจ็ดตัวบีสีวันอภิเษกชัดตัวไปหลังก่อนยังเล่นแต่ก็เปลี่ยนหน้าไปจะเป็นอู่เลยเสียตัวมากกว่าพี่เราตัวทุกใจดูสิมาบีสีมาก้าเงี้ยเรามีจังพี่อาจารย์บีมีเลยยิงตัวบีไอ้ที่มีเงี้ยก็แต่เพิ่มมีเจนเดียมาชั่วลาบีเสียเรื่องต้องยากกว่าใจใครนี่เลยหลังก่อนก็มีจุดตัวเข้าไปเราไม่ก้าเสียมากูจะลองทำบีอะข้องกูไม่ลองนะจ้าอะข้องเนี่ยมาพยาบงกรีเจนยี่ดากูมีเนี่ยอะไรไอ้ที่มีเงินกูจีบีลองก่อนจีก้าจ้าลองจีเจนี่บาร์เลยพี่รออะแต่เนี่ยจีซื่อซื่อเงี้ยโอ้ยไล่แต่งก้าจ้าไม่พยาบาไอ้ที่ขนาดก้าเสียวันนู้เสียเรื่องตัวอ่ะพ่อจะพ่อว่าบ้าพี่จ้าเฮ้พี่จ้าว่าจะเสียจีพี่อ่ะพี่เสียวันก้าโอ้เลยโอ้พี่เลยพี่เลยเสียสกาวจะไปริกาหน้าท้องมาเลยเสียเลยไปต้องยอดาต้องแต่งเด็กกันเลยพนันเนี่ยเต็มมาตัวได้จ้าพี่ถ้าเกิดจ้าเลยแต่เนี่ยจีเนี่ยเถอะอันหลังกงกาตัวน้องกันนี่ไล่ลาบาร์เลยช่วยเลิกเว้นพี่จ้าเหี้ยเสียวันก้าหัวเอลันเนี่ยจ้ามาจะไปเนี่ยอู้กูอบอยู่บาร์เลยแต่ลูกพี่จ้าเราโม่เมียเจ้าก็แก่กงไปแต่เรามาหน้ากาหลังกงจีก้าแท้จะมากว่าป้าลาบาร์เลยย้อนใจยอดท้อว่าตัวเย่ตุยเบียบีโอ้แต่ก็เที่ยงพยาปวดเท้าเขี้ยบาร์เลยเกจ้าบ่าวเบียเกจ้าบ่าวอะหลังก่อนจีอะหลังก่อนนี่ไล่ลาลูเกจ้าบ่าวเบียตามยูส่วนเสียจีก็เลยแช่เช่นแต่ยังไล่เจ็บบาร์เลยแช่เช่นนกก็ไล่โอ้เลยนี่เลยก็นั่นเราเนี่ยอาดูบ้าจ้าเป็นแม่มีไอเบียวนี่จ้าเลยกงสุดที่ว่าเราแลนูกงจ้าเลยกูเลยก็เลยเต็มยันอู่กงจ้าเลยจู่ๆยอดเบี้ยบีลาลูดาเทียนจ้าบาร์เลยจีนเอซีมีกว่าจีวีทอมีเลี้ยงหมดทัวร์ลาจ้าเลยยอดลูจีก็ตู้เชียงวายเนี่ยเชยสวยทาร์เลยเอาลิ้นเทมีจีกูทอมเนี่ยลูซูเรมฮากูทูรามาลูโดมยามยายอดลูจีเชียงวายเนี่ยกูชอบลาจ้าเลยบาปีดาร์เฮยอดลูจีเอเมโกตีเอาเรบอพินิจ้าสิมาเสียวันนู้ตัวอู่ก้ายอดเลยเลี้ยงมาจีอัดใจชีกงตัวพี่ล้วนแล้วกูจุ้ยไล่ใจใหญ่
ဝါတုံးနဲ့အရှိကြီးတို့ရဲ့အမောဖောက်နေတဲ့ချမ်းမှာအော်နေမသိမကွယ်အတန်တွေကိုကြားကြရတယ်။ရွာလူကြီးကကဲဟေးခြံရှိရောက်တော့နေစီးဖန်လိုက်ကြကြော်သွားလို့တကူတကလိုက်ဖန်နေရအောင်မယ်ရွာလူကြီးကတကူတကဆိုလိုက်ဖန်နေပေါ့မပေါ်ပါဘူးဖန်လာတော့အစင်ပြေအလင်းတင်းတို့ဖန်လိုက်တဲ့ပုံမှာလူစုလူဝေးနဲ့ပိတ်ဖန်တော့ဆရာဝန်တို့တုံးရောက်ကိုမိလိုက်ပါတယ်ရွာလူကြီးရှိရောက်တော့တုံးအောင်တော့ဘာမှမပြောနိုင်ဘူးအမောစုံနေကြတယ်အမောစုံနေတဲ့သူ့အတုံးရောက်ကိုရွာလူကြီးကမေးခွန်းနဲ့မေးမြန်းနေလိုက်တော့မှာချာချာလဲနေပါတယ်နောက်ဆုံးတော့ဆရာဝန်တို့တုံးရောက်တော့ရိုင်းထုတ်ပြီးပါးစပ်ကလေးတွေဟာစီဟာစီဖြစ်ပြီးဟေးဟေးဆိုပြီးမြည်တမ်းပြီးပုံရက်တော့လဲချသွားပါတယ်ဘာလဲကွာငါမေးအောင်မဖြစ်ပဲတဟေလို့ပြီးလေကြသွားတာရွာလူကြီးကအလိုမကျစွာပြောတာကရွာသားတစ်ယောက်ကတဟေလို့တော့မဟုတ်ဘူးတကြီးရဲ့မောပြီးရေတောက်ချင်လို့ရေရေလို့ပြောပြီးလဲကြသွားတာအဖျားဟဲကမင်းမရှိနဲ့ဟေလားရှိလားတီးအောင်မနေ့ကျမှမေးမယ်သုံးအစလုံးကိုထိတ်တုံးခက်ထားလိုက်ပြီးရင်မင်းတို့လည်းပြန်ကြတော့အလကအေးရေးပြတ်တယ်ပြောပြီးတကြီးကသူ့အောင်လင်းတံမီကိုပိတ်ပြီးကြည့်တဲ့ရှင်အိမ်ကြီးပေါ်ပြန်တက်တော့ပါတော့တယ်ဒီလူစေးသုံးယောက်ဘယ်ကလာလို့ဘာတွေဖြစ်တယ်ကိုတိရွာလုံးကတီးချင်နေကြပြီမလဲတကြီးကသွေးအေးအေးနဲ့ပြန်အိတ်နေပြီဖြစ်လို့လမ်းလျှောက်ပြီးအားလုံးပြန်အိတ်ကြတယ်ပြန်မအိတ်ခင်တကြီးအမေအတိုင်းဆရာဝန်တို့သုံးယောက်ကိုစွဲခေါ်သွားပြီးထိတ်ထုံခတ်ထားလိုက်ကြပါတယ်လူစေးသုံးယောက်ဘာတွေဖြစ်လာကြတာကိုတိလူစုံးနဲ့တိရွာလုံးအစိုးကြီးနိုးကြတယ်တကြီးအိမ်ဝိုင်းထဲကိုအစိုးကြီးရောက်နေကြတယ်ဆရာဝန်တို့တော့ရောက်လေတတိယနေကြပြီရေငယ်လုံးတာကြောင့်အနည်းဘက်မှရှိတဲ့လူတွေကကျုပ်တို့ကိုရေလေးတစ်ပေါက်လောက်တိုက်ကြပါဗျာရေစာလုံးလို့ပါကျုပ်တို့ဒုက္ခရောက်လာကြလို့ပါဗျာဆိုပြီးအတနာခံပြီးရေတောင်းတော့ကြတယ်ရွာသားတွေကရေတိုက်ဖို့ပြင်းတဲ့အခါအိမ်ဝေးထဲမှာစံပြားနေတဲ့တတိကတော်ကဟဲ့နေကြအောင်ညာနေလို့တတိကပြန်မိတ်ခင်ငါ့ကိုမာထားတယ်ပါပဲလို့လို့သူ့နှုံးမှလှုပ်တယ်ဟဲ့ကောင်းရောဆရာဝန်တို့တော့ခေါင်းငိုက်စိုက်ကြပြီတကြီးမြင်မြင်နိုးပါစေလို့သာတောင်းစုပြုနေကြပါတော့တယ်တို့တော့ကြမတကြီးကအဝေးစားကိုအချာနာဝတ်ပြီးအိမ်ပေါ်မှာဆင်းလာခဲ့ပါတယ်အားလုံးကတကြီးမိမဲ့မိကုန်းတွေကိုစိတ်ဝင်စားနေကြတယ်တကြီးကဆရာဝန်တို့ရှေ့မှာခါတောက်ရက်လိုက်ပြီးမိကုန်းတွေကိုစတဲ့မေးလိုက်ပါတယ်နေပါဦးမင်းတို့တို့ရောညာလဲကြကနေဟေးဟေးလို့ပြောကြတာရေရေးလို့ပြောရလားလေကောင်တာကြီးဒီမှာငါတိတိဆိုင်ဆိုင်မေးပြီနော်ညာကမင်းငါ့ကိုပြောတာမမှီသေးလားလူတို့ဘဲစီနေမှမသိတဲ့တာကြီးကိုလမ်းတိုင်တယ်နေလိုက်ပါသေးတယ်ညာကဟေးမဟုတ်ဘူးမောပြီးရေးလို့တောင်းထားလို့ဝင်ပြောသူကတကြီးကအမတ်ထားပြီးခြေပနေပါသေးတယ်ဆရာဝန်ကရွာစင်လှည့်နေသူမို့တကြီးကိုကြည့်ပြီးသဘောပေါက်တယ်ဒီလိုပါတကြီးကျုပ်တပည့်နှစ်ယောက်ကတယောက်ကိုတယောက်တလန်းလုံးခေါ်လာကြပြီးထူးနေကြတာကတဟေဟေနဲ့တတိကြတာအမှန်ပါပဲဗျကျုပ်တယောက်သာရေရေလို့တောင်းတာပါအေးအဲဒီလိုပဲဖြစ်ပါလိမ့်မယ်ဒါဆိုတာကြီးမင်းပြောတာရောငါပြောတာရောမှန်တယ်ဒီလူကိုရေးတက်လိုက်ဟာတကြီးရဲ့ကျုပ်တို့လည်းညာကဟေးဟေးလို့ထူးနေကြပြီမဲအခုတော့ရေးစားလို့ရေးရေးဖြစ်သွားပါပြီဗျဆိုပြီးဝါထုံးတဲ့အရှိကြီးကဝင်ပြောမှသာသူတို့အထွတ်ရေးရပါတော့တယ်တကြီးကရေးနဲ့ဟေးကိစ္စပြီးသွားနဲ့ကြည်နဲ့သွားပြီဘာမှဆက်မမေးတော့ကိုပြစ်ပေါ်အကြမ်းနာထိုင်ပြီးကိုယ့်ရဲ့ဆွဲယူပြီးကိုန်းသီးလေးတစ်ချောင်းချောင်းထိုင်ညက်နေပါတော့တယ်တကြီးကသွေးအေးပြီးဆိုအောင်ရွာသားတွေကတော့လူစင်းသုံးယောက်ရွာထဲကိုအတလူပြေးလာကြတဲ့ကိစ္စကိုတီလို့ချရမှာတေမတက်ဖြစ်နေကြပါတယ်ညာတကြီးနဲ့ညင်းခုန်တယ်တာကြီးကပဲတကြီးသူတို့ကိုဘသူတွေလဲဘာတွေဖြစ်လာတာလဲဆိုတော့မေးုံလေပြောတော့တကြီးကခက်အေးပဲမင်းတီချင်မင်းမေးဘောကွာလက်ခွီးတယ်မှာငါအာအာရမင်းနေရအောင်မလားတကြီးကပြောပြောဆိုဆိုကုန်းရလီပစောင်းထုတ်ပြီးအေးအေးလူလူပဲမြုံနေလိုက်ပါတယ်တကြီးကသွေးအေးလုံးလာပါတယ်
ဒီတော့တာဂီကပဲဦးဆောင်ပြီးဆရာဝင်းတို့ကိုမေကုန်နေထုတ်ရတော့တယ်။တာဂီမင်းသမီးတလွဲတွေကြီးဖြေပါတော့တယ်။အမှန်မဖြေကြပါဘူး။နောက်ဆုံးတာဂီကနေပါဦးဗျာ။ခမျောတို့ညာကပြင်းအော်လာတာ။ဗါတယ်ကဲကြပါ။အလောင်းကောင်ကြီးလိုက်လို့ဆိုလာ။တော့ရောက်တာမျက်နှာပြက်သွားကြတယ်။ဟိုလေဒီလေနဲ့ရောင်နှန်းတာဖြစ်ကုန်ကြတယ်။ဒီလိုနေရာမျိုးမှာဝါတို့ကညံနေညံနဲ့ထွက်တယ်။မဟုတ်ဘူးဗျာကိုရင်တာဂီရ။အလောင်းကောင်ကြီးလို့អော်တာမဟုတ်ပါဘူးយ៉ា។ဟောរីကအရှိကြီးကိုအမြင်ကက်လို့အလကားကောင်ကြီးလို့អော်ပြေးတာပါဗျာ။တာဂီကိုတင်းတင်းနီးလေးတန်းနဲ့ရွှီးပါတယ်။ဆရာဝင်းကလည်းတပည့်ကျော်လေးတန်းအတန်းလိုက်ပြီ။ဟုတ်ပါဗျာ။အဲဒီကောင်တစ်ကောင်ရံဖြစ်ပြီးတယောက်နဲ့တယောက်ပြေးကြလိုက်ကြဖြစ်ကုန်ကြတာ။ဝါတို့ကလည်းအရှိကြီးကိုအလကားကောင်ကြီးတဲ့။အရှိကြီးကလည်းဝါတို့ကိုအလကားကောင်ကြီးတဲ့ကောင်းရောဗျာပဝင်းချင်းကကြတော့ပါတယ်အလောင်းကောင်ကြီးဖြစ်ရောရုံပါဗျာကျို့တို့ကအလောင်းကောင်တွေဘာရင်းနဲ့ပက်ပက်တက်မရှိပါဘူးဗျာဝင်ရှိပြန်ပါတယ်ဒီလိုနဲ့တကြီးအိမ်မှာတာကြီးနဲ့ဆရာဝင်းတို့တပည့်တွေအမေးပြေပွဲတော်ကြီးကျင်းပနေလိုက်ကြတာမှာနေကြော်လာတဲ့အထိမပြတ်ပါဘူးတကြီးကဒီလိုနေရာမျိုးမှာဆိုရွတ်တက်ပါတယ်တကြီးကတော့ကိုခေါ်ပြီးသူ့ဝိုင်းထဲမှာရှိသမျှလူတွေရောအမေးအပြေပွဲကြီးလာကြည့်သမျှလူတွေရောစားဖို့စံတွေစီတွေငါချောက်တွေပါထုတ်ခန်းလိုက်ပါတယ်လူတွေတယုံယုံနဲ့ပွဲတော်ကြီးဖြစ်လို့နေပါတယ်ဒီလူတွေညာနေမဲ့တည်နေလို့တာကြီးလည်းအမျိုးမျိုးလက်ပံမေးပါတယ်ဆရာဝင်းတို့သုံးဦးကလည်းတာကြီးတို့နားရင်နားလိုက်စားရင်စားလိုက်နဲ့ပါဇက်တဲ့တွေ့ရရှောက်ပြေးနေလိုက်ကြမှာနောက်ဆုံးညနေပင်စောင်းလာပါတော့တယ်လူစုလည်းတဖြည်းဖြည်းနဲ့꽌ကုန်ကြပါပြီအဖြေကရေးရရရမရှိသေးတကြီးကတုံလုံးလဲလိုက်လမ်းတော့လျှောက်လိုက်နဲ့လုံနေရခါနေကဲတာကြီးမင်းသိချင်တာတွေသိရပြီလားမသိရသေးပါဘူးတကြီးရဲ့တကြီးတစ်ချက်လောက်မေးကြည့်ပါလားမေးချင်မဟုတ်ကွာအေးမင်းတို့မနေ့ပြန်လာပြီထက်မေးကြလေကွာငါမင်းမစံတွေစီတွေငါချောက်တယ်ထုတ်ပေးလိုက်မယ်ပြောစရာကြီးပေါ့ကွာတကြီးကပြောပြီးအိမ်မော်တက်သွားပါတယ်ပြောတက်တဲ့သူကြီးနဲ့မိုးချုပ်စာပြုတ်ပြီးမောင်းလာပြီးမို့တာကလေးတကြီးခြံဝိုင်းထဲမှာထွက်ခဲ့ပါတော့တယ်ဆရာဝင်းတို့သုံးဦးသားကတော့ထိတ်ထုံးပြန်ခဲ့ထားခဲ့ပါတယ်ဆရာတွေပဲသုံးဦးညနေငယ်လေးတွေနဲ့ကြံရိတ်ခဲ့ပါတယ်တကောင်ချက်တုံတန်ကြားရတယ်ဂုံးစုရွာအိမ်မော်ကြနေပြီတုံတန်ထဲမှာတော့ဒူးပေါ်ချင်းခံတော့ရတယ်မြေချင်းတစ်ခုရှိနေပါတယ်မြေချင်းတစ်ခုထဲမှာအဖုံးပွင့်နေတဲ့ခေါင်းတစ်ခုရှိနေပါတယ်ညာဘက်ခေါင်းထဲမှာလဲလျောင်းနေတဲ့အလောင်းကောင်တစ်ကောင်ရှိတယ်ဘဲဘက်အခေါင်းထဲမှာတော့အလောင်းမရှိပဲပြာပုံတစ်ခုသာရှိပါတယ်ရွာတွေကတကောင်ချက်တွန်လိုက်ချိန်မှာညာဘက်အခေါင်းထဲမှာငိမ့်တက်နေတဲ့အလောင်းကောင်ကစက်ကနေလှူရှားတက်ဝင်သွားတယ်ဝုန်းဆိုကျင်းပေါ်ခုန်တက်လာတယ်အလောင်းကောင်ကြီးအသက်ဝင်လာနေပြီတောင်းတောင်းချင်းရက်ပြီးဘဲဘဲကျင်းတဲ့ကိုအတန်ကြာကြည့်နေပါတယ်ကျင်းထဲမှာရှိတဲ့အခေါင်းထဲမှာပြာပုံလေးကိုကြည့်ပြီးအတန်နဲ့ကြီးနဲ့စူးစူးဝဝဩပါတယ်မြေကျင်းတဲ့ကိုဝုန်းကနေခုံချပြီးအခေါင်းကြီးကိုကောက်ထန်းလိုက်တယ်လေးလည်းနဲ့တေသားကောင်းကြီးမှာအလောင်းကောင်လက်ထဲဆွေကနေနေအောင်ပါသွားပါတယ်ရဲရဲနေတဲ့မျိုးလုံးတွေနဲ့ရွာဘက်ကိုစိုက်ကြည့်နေပြီးခြေလန်းကျဲကြည့်ဝင်နေတုံတန်တင်မှာအခေါင်းကြီးကိုချက်ပြီးထွက်ခွာတော့ပါတော့တယ်အားဆိုရယ်အော်တယ်ကျောင်းနေတခြားနဲ့သွေးပြဲစွာအတန်ကိုအိုဟိတန်ကတရွာလုံးကိုလှုပ်ကန်ပြီးစောင့်နှုတ်လိုက်တယ်လို့ပါဘာဖြစ်ပြန်ပြီလဲဟာဆိုရယ်အထွေးကိုတကြီးတာကြီးနဲ့တရွာလုံးပြိုင်လူတွေးမိပြီးနှိုးထလာကြတယ်တကြီးလည်းထုံးစံထိုင်သူ့ရဲ့အော်လင်းတမီးကြီးကိုပြေးထုံးတယ်တကြီးချံဝတ်တဲ့ချက်ချင်းလူစုမိသွားတယ်ထိုးစင်မှာပဲအော်တန်ထကြားပြန်ပါတယ်အမလေးကဲကြပါဦးရှင်ဟောရွာတောင်ပိုင်းငါကွာဟုတ်တယ်လိုက်ကြလိုက်ကြတကြီးကလွှဲပြီးကျန်းနဲ့အားကောင်မောင်းတဲ့ရွာကလာသားတွေအတန်ကြားဘက်ကိုတုံထိုးလိုက်ကြတယ်ဒုတ်ဒါလန်လက်နဲ့ကိုစီနဲ့လူအုပ်စုကြီးမှာအတန်ထွက်ပေါ်လာရစီကိုအပြေးသွားနေကြတယ်ကဲကြပါဦးရှင်လောက်ကြပါဦးအိုတန်ကလူအုပ်ကြီးရှိတဲ့တဲ့စီမှာယူလီယာထွက်ပေါ်လာနေခြင်းဖြစ်ပါတယ်။ဟာ?ဟိုရှိမှာဘာကြီးလဲဟာ?
လူကြီးမှာရုတ်တရက်ရက်တန်သွားပြီသူတို့ရှိမှမဲမဲအရာကြီးကိုစူးစိုက်ကြည့်နေကြတယ်ရေးရဲတောက်နေတဲ့မျက်လုံးနှလုံးကိုအထင်သာတွေ့မြင်နေရပါတယ်မဲမဲအကောင်ကြီးပကုန်းပေါ်မှာတခုခုထန်းထားတာကိုတော့တွေ့နေရတယ်ဘာကြီးလဲကွာအေးပကုန်းပေါ်မှာကြည်စမ်းဒိုးစင်ပါပဲမဲမဲအကောင်ကြီးရဲ့ပကုန်းပေါ်မှာကဲပါယူပါအတန်ကတဆာဆာထွက်ပေါ်လာပါတယ်ဟာကောင်မလေးကိုဒီကောင်ကြီးပခုံးပေါ်ကတစ်တာနဲ့ထည့်ပြီးဖမ်းထားတာကွာလိုက်ကြကွာလိုက်ကြလူကြီးမရှေ့ကိုအရေးကိုပြီးရှေ့တိုးလိုက်ကြတာအကောင်ကြီးပခုံးပေါ်မှာအရှာကိုတဲတဲကွယ်ကွယ်မြင်လိုက်ကြရတယ်ဟာအကောင်ကြီးထဲထားတာပဲကွာဒါဆိုရင်လူတော့မဖြစ်နိုင်ဘူးဒီရောက်တော့ပြောနေချင်မှအကောင်ကြီးမှလက်ကနေရွာလဲရတဲ့ခုတွေကိုပြေးဝင်သွားတယ်တကယ်တော့တစီအကောင်ကြီးမှရွာလေးကမိမပြူတူကိုဖမ်းပြီးတော့အခေါင်းနဲ့ထည့်ပြေးနေချင်းပဲဖြစ်ပါတယ်လူအုပ်ကြီးမှာအင်ဂျိုအင်ဂျားတွေထဲဝင်လာရင်းနဲ့လူစုကွဲကုန်ကြတယ်၃ယောက်တစု၄ယောက်တစုဖြစ်ကုန်ကြတယ်လူတစုမှာရင်းနေစီမီးကွက်တစ်ခွက်လောက်သာပါတာဖြစ်လို့မဲမောင်နဲ့ရွာလန်းကြမှာအကောင်ကြီးကိုမျက်ရည်ပြတ်သွားကြတယ်တရွာလုံးရှိတဲ့လူတွေမှာကြောက်လန့်တကြဖြစ်ကုန်ကြပြီအိမ်ငါးတွေကိုပိတ်ပြီးကြောက်ကြောက်လဲလဲနဲ့နားဆွေနေကြတယ်တာကြီးနဲ့ရွာသား၃ယောက်အဖွဲ့မှာမကြီးပင်တန်းဘက်ရောက်သွားကြတယ်။အဲ့ဒီနေရာကအုပ်စားနေတဲ့မကြီးပင်ကြီးပဲတန်းစီပေါက်နေတာလမ်းချင်းကလေးဖြစ်ပါတယ်။ဂွင်းတာကြီးဟိုအပင်အောက်ကိုကြည့်လိုက်စမ်း။ဘလောက်ကောင်းကောင်းနဲ့လမ်းရှည်ကင်ထားတဲ့ရွာသားကတာကြီးကိုအပင်အပင်အောက်လက်ညှိုးထိုးပြတယ်။ဟုတ်ပါတယ်။အခေါင်းလားကြီးကိုမြေမှာချထားပြီးတစီကောင်မှစောင်းကြောင်ကြီးထိုက်ပြီးခေါင်းထဲကိုငုတ်ကြည့်နေပါတယ်အခေါင်းထဲကကောင်မလေးကတော့သွေးပြက်ပြီးတေသွားပြီလားမသိအထင်မကြရတော့တာကြီးကလေးတန်တူးတူးကလေးနဲ့ကဲလမ်းထဲကအသင့်ပြင်ပြီးဖြည်းဖြည်းချင်းကတ်သွားကြမယ်ဒီကောင်လှုပ်ပြီးစွန့်နေစော်ကြပြီတော့ပြောပြီးတော့အားလုံးခြေတက်လုံးလုံးနဲ့ချင်းကတ်သွားကြတယ်တဖြည်းဖြည်းနဲ့နီးလာပါပြီတကူလုံးအမွေးမမဲကြီးတွေဖုံးအောင်လွမ်းနေတယ်အကောင်ကြီးကိုအမောင်ထဲမှာဝိုးတော်ကမြင်ရတယ်ခန္ဓာကိုယ်ကလူပုံစံအတန်းဖြစ်ပေမဲ့နေရွက်တွေကချုံပြီးရှည်လျားနေပါတယ်။တာကြီးတို့တဖြည်းဖြည်းတိုးလာတာငါးပြေခန့်အခွာကိုရောက်တဲ့အခါမှာမိဖို့နာခဲ့ရတယ်လို့ထူးခြားစွာပူလောင်လာတာကိုခံစားရတယ်။ရှေ့ဆက်တိုးဖို့အားလုံးတိုးဆုပ်ကုန်တယ်။တာကြီးကမေးဆက်ပြလိုက်ပါတယ်။တဘောကတော့စော်ကြပြီးရောဆိုတဲ့အထိတ်ပဲဖြစ်ပါတယ်။ပထမဆုံးဘလကောင်းကောင်းနဲ့ကာလာသားတွေမှာလန့်ရှည်ပြီးတော့ကျန်တဲ့ရောက်တယ်မှာဓာတ်နဲ့လက်ကဝဲပြန်သွားပါတယ်ရောမကျောင်းကြီးတုံးကိုထီမှန်သွားသလားထင်ရပါတယ်ဟာဟဲအော်လို့အန်ဟောသွားကြတယ်အကောင်ကြီးကစက်ကနေလေ့လာတယ်မတက်ထရက်တယ်အရက်ကြီးက၆ပီကျော်လောက်ရှိပါမယ်ညီရဲတဲ့မျက်လုံးလေးကမီးကြီးခဲလို့ပဲရဲရဲတောက်ပြီးတကူလုံးမဲနေနေတဲ့အမွှေးတွေဖုံးနေတဲ့ချားမှာအဲ့ဒီအကောင်ကြီးမျက်နှာကိုမြင်မှုတို့ရှိတယ်လို့တာကြီးတို့ထင်ကြတယ်အကောင်ကြီးကတာကြီးတို့ထံကိုပြေးဝင်လာခဲ့ပါတယ်ဘလောက်ကောင်းကောင်းနဲ့ကာလာသားကဘလောက်ကောင်းတယ်လို့တက်တီလည်းကောင်းပါတယ်ထိတ်တိုက်ဝင်လုံးတယ်ဘုံမီနီစောင်းတွေထဲမှာတရဲနဲ့နပန်းလုံးနဲ့သူတပြက်ကိုတပြက်တက်ပုတ်တယ်လို့ဗတ်ပူးကြပါလိမ့်မယ်တကယ်တမ်းမှာတော့အဲ့တလောက်မလွဲပါဘူးအနာကတနဲ့ပြင်းစော်တဲ့အပူတန်ကြီးကိုဥစွာခင်စားကြရတယ်ပြီးတော့ဆိုးရတဲ့အနေကြီးပြီးတော့ကြီးမကြီးပြတ်နဲ့လဝါကြီးနဲ့ကြောကိုထူရိုက်မို့အဲ့ဒီအချက်တွေကိုတက်တီကောင်းတဲ့ဗလာကြီးကောင်းကောင်းခံလိုက်ရပါတယ်ဝရုံးသုံးကအတန်တွေကြောင့်အချားနေရရောက်နေတဲ့အဖွဲတွေစူးဝေးပြီးအတန်ချားနေရကိုရောက်လာကြတယ်တစီကလူတွေကိုရှံမှုဖို့အဓိကထားဖို့မရသူကောင်းကြီးကိုသာထမ်းပြီးပြေးလာပါတော့တယ်ဒီတစ်ခါပြေးသွားပုံကအားလုံးကိုမင်းသက်ကြံနေရေးစေပါတယ်တစီကမကြီးပင်တစ်ပေမှာအကန့်ကြီးတစ်ခုပုံအရင်ဆုံးလွားကနေခုန်တက်လိုက်တယ်ပြီးတော့အချားတစ်ပင်ကိုဆက်ခုန်တယ်အခေါင်းကြီးထမ်းပြီးမကြီးပင်တွေကိုခုန်ကုသွားတဲ့တစီကောင်ကြီးမှာချက်ချင်းမြင်ကွင်းတွေကပျောက်ကွယ်သွားပါကြောတယ်ဟေးဘလာကြီးကိုဆွဲတူပြီးတကြီးချံဝိုင်းတွေကိုခေါ်ခဲ့ကြတာကြီးကတစီလဝါးနဲ့ရိုက်ချင်းခံလိုက်ရတယ်ဘလာကြီးကိုလည်းညှိုးထိုးပြပြီး
သူ့လူတွေကိုပြောလိုက်ပါတယ်တကြီးကတာကီရှင်းပြနေတဲ့မြကိုမျက်နှာကြီးပြက်ပြီးနားထောင်နေရင်လောကနှစ်ဘက်ကိုအထိပ်ပင်မဲ့ပုတ်တက်နေပါတယ်တကြီးကိုကြည့်ရတော့သွေးပြက်နေပုံရပါတယ်တာကီပြောနေတဲ့စကားတွေကိုကြားတဲ့ချက်မကြားတဲ့ချက်ဖြစ်နေပါတယ်တကြီးစိတ်ထဲမှာတစီကောင်ကြီးစူရကို၎င်းခေါင်းကြီးထဲထားတဲ့စူရကို၎င်းရွာလေးကကောင်မလေးတယောက်ကိုအခေါင်းထဲထည့်ပြီးဖမ်းသွားတာကို၎င်းဓာရီလန်တွေနဲ့ထိုးခုတ်ထားတယ်ဘာမှမဖြစ်တဲ့အပြင်ဗလာကြီးတို့ကောင်မျိုးကိုတော့တီးသွားလိုက်တာကြည့်ပါဦးစူရတွေကိုအထက်ထက်ကြားရောက်နေမိပါတော့တယ်ဒိုးစင်မှာပဲတကြီးချင်ဝမငိုတဲ့ကြီးတစ်ခုကြားလိုက်ကြရတယ်ဟဲ့ဘာတော့ဟာကြည့်ကြပါဦးတကြီးကပြောလိုက်တာအော်လုံးချံဝါကိုလဲကြည့်လိုက်ကြတယ်ဒေါ်သိန်းတို့ပါလားချံဝါမှာအော်ကြီးဟဲချံငိုယိုးလာတို့ရွာတောင်ပိုင်းမှာဒေါ်သိန်းနဲ့တောင်ပိုင်းသားအရွယ်ကောင်းသူတို့ရေနေစီမီးအိမ်ကြီးတစ်လုံးရဲ့အလင်းရောင်နဲ့အတူတကြီးချံဝါကိုရောက်လာကြခြင်းဖြစ်ပါတယ်လောက်ချပါဦးတော်မိမွေးကိုဖမ်းပြီးအခေါင်းထဲထည့်ပြေးသွားပြီးတော်သမီးလေးတော့ကိုကြိုးနေပါပြီတော်ဟုတ်တယ်ဗျဘလို့အကောင်အကြီးမဲမသိဘူးကျို့လို့လေဒီတိုင်းမနေပါဘူးဗျမိမွေးအော်တယ်ကြတယ်ထွက်လိုက်ကြတာပဲအကောင်ကြီးထမ်းပြင်းနေအကောင်ကြီးကိုတွေ့ရတယ်လက်ထင်းမှာရှိရဲ့လက်နဲ့တွေ့နေဝိုင်းဆော်ကြတာပဲဗျဆော်တာဆော်တာပါဗျဒီကောင်ကြီးကဖြုံးတာမဟုတ်ဘူးဗျဒေါ်သိန်းစကားအပေးတောင်ပိုင်းသားနှစ်ယောက်ကသူတို့လက်ပိုက်ကြည့်နေခြင်းမဟုတ်ကြောင်းကာကာကွယ်ကွယ်ပြောဆိုကြပါတယ်တာကြီးတို့လည်းကိုတွေ့ကြုံပြီးပြီမို့ဘာမှဆော်ရက်ကမတက်လို့ကြတော့တွေ့ဝေးနေတယ်လူအုပ်ကြီးကိုကြည့်ပြီးဒေါ်သိန်းရဲ့ငိုတဲ့မှာပူကျဲလာပါတော့တယ်။အော်မလေးကျမသမီးလေးကိုမကယ်နိုင်ကြတော့ဘူးလား။တကြီးရဲ့လောက်ပါအောင်။တကြီးဟာတာကီကိုဘလို့လဲဆိုတဲ့အကြီးနဲ့လမ်းကြည့်ပါတယ်။တာကီရဲ့ရုပ်တရက်အတွေးပေါ်လာပြီ။တကြီးကျုပ်တို့ဟိုထိတ်တုံးခတ်ထားတဲ့သစိန်၃ယောက်ကိုပဲမတင်ကဖြစ်မိတယ်။ဟုတ်တယ်လေ။သူတို့အပြေးလောရောက်လာပြီးမှဒီအကောင်ကြီးကရောက်လာတာမဟုတ်လား။တကြီးကမျက်လုံးပြူမျက်စံပြူကြီးနဲ့ခေါင်းငိမ်ပြတယ်။ကောင်းပြီတကြီး။သူတို့တွေအမှန်ကိုထုတ်ပြောလာအောင်လုံမဖြစ်တော့မယ်။တာကြီးကပြောပြောဆိုဆိုနဲ့အနီးမှာရှိတဲ့ကုတ်ပြစ်မှာထောင်ထားတဲ့ဝင်းရင်တို့တစ်ချောင်းကိုလဲယူလိုက်ပြီးခြေထောက်ရှိအိမ်အောက်မှာထိတ်တုံးကပ်ထားတဲ့ဆရာဝင်းတို့၃ယောက်စီကိုရှောက်သွားလိုက်ပါတယ်။ဆရာဝင်းရောသူ့တပည့်နဲ့ဦးပါအဖြစ်ပြက်အားလုံးကိုမြင်တွေ့နေကြတာဖြစ်တော့သူတို့စီရှောက်လန်းလာတယ်။တာကီကိုကြည့်ပြီးထိတ်လန့်နေကြတယ်။တာကီကဆီယဝင်းရှိမှမတ်တက်ရက်လိုက်ပြီးဝင်းရင်တို့ကိုမြှောက်လိုက်တယ်။မလုပ်ပါနဲ့မောင်ချင်းရဲ့။ကျုပ်အားလုံးကိုအမှန်တမ်းပြောပြပါမယ်။မလုပ်ပါနဲ့ဗျ။ဝင်းရင်တို့နဲ့ဆီယဝင်းရဲ့ကြောပြင်ကိုပြောတင်လိုက်ပါတယ်။ပြီးတော့တပည့်နှစ်ဦးအလဲတဖုံဖုံတအားအော်တန်တွေညံသွားခဲ့ပါတယ်။တာကီရဲ့ပနာမလက်တံကလေးနဲ့ပဲဆရာဝင်းတို့လက်လန်သွားကြတယ်ကြောက်သွားပြီအဲ့ဒီအခါမှာပဲတာကြီးကဒုတ်ကိုပြေးချလိုက်ပြီကဲပြောကျုပ်တို့ရွာထဲမှာဘာတွေဖြစ်နေရလဲဒီလိုပါကျုပ်ကနည်းလဲနေတယ်အောက်လဲဆရာတယောက်ပါတိရလူတွေကတော့ဆရာဝင်းလို့ခေါ်ကြပါတယ်မင်းညကခင်ဗျားတို့ရွာတုတ်တယ်မှာလောလောလလမြုပ်ထားတဲ့မိန်းကလေးအလောင်းကိုဖုတ်သွင်းပြီးထုံးစံအတိုင်းပီယာစီပေါ်ကြတယ်စီဝိုင်းတားတဲ့အခါမှာမိန်းကလေးပေမြေချင်းတဲ့ကအလောင်းမှာစီဝိုင်းနဲ့ပါနေရကိုတတိမထားမိလိုက်ဖို့အဲ့ဒီတော့မိန်းကလေးအလောင်းနဲ့မကပဲဘေးချင်းကအလောင်းမှာအသက်ဝင်ကုန်ရောဒါကိုကျုပ်တို့တတိမထားမိလိုက်ဖို့ဗျကျုပ်ကလည်းထုံးစံဖြတ်ပြီးအစီအရင်နောက်တစ်ခုကိုဆက်တိုက်လုပ်မိတယ်အဲ့ဒီမှာပဲဘေးကအသက်ဝင်နေတဲ့အလောင်းကကျုပ်တို့ကိုအန္တရာယ်ပြုလိုက်ပါလေရောဒါနဲ့ပဲကြောင်အလန်အနဲ့ရွာလေးကိုပြေးဝင်ခဲ့ကြတော့တာပဲစီအောင်ကအားလုံးကိုအမှန်တမ်းပြောပြတယ်။ဒါပေမဲ့မမရရင်အလောင်းကိုငရဲလောင်မီနဲ့ပြာချပြလိုက်တော့ကတော့ထင်မပြောရပါဘူး။သူ့ရဲ့လူမဆန်တဲ့လုပ်ရချောင်းတာကိဝင်းရင်တုံးနဲ့တွေးရမှာကိုသူကြောက်နေပါတယ်။စီအောင်ရှင်းပြတဲ့အကြောင်းအရာတွေကြောင့်တကြီးချံဝင်းနဲ့ရောက်ရှိနေသူအားလုံးအံ့ဩထိတ်လန့်ကုန်ကြပါတယ်။ဒေါ်သိန်းကတော့ရင်မက်ဖီဖီဖျားကြတယ်။အမလေးကျမသမီးကိုဖမ်းခေါ်တော့တာဖုတ်ဝင်နေတဲ့အလောင်းကောင်ကြီးပေါ့ဒုက္ခပါပဲတော့ကဲတော်မူကြပါဦးတကြီးလေ
ခြေမကမီလက်မကမီဖြစ်နေပါတယ်ထိုးစင်မှာပဲဆရာဝန်ကနေကြပါဦးကြောက်ကြောင်ဖြစ်ခဲ့တဲ့ကိစ္စပါကြောက်ဖြည့်တယ်အောင်ဖြည့်ရှင်းပေးပါမယ်ဒါပေမဲ့ကြောက်သိချင်တာလေးတော့ဖြည့်ပေးကြပါအဲ့ဒီယောက်ျားလေးအလောင်းနဲ့မိန်းကလေးအလောင်းကိုဘာကြောင့်တွဲမြုပ်ထားကြရလဲဗျာဆရာဝန်ကအဓိကသူသိလို့တဲ့အချက်ကိုမေးလိုက်ပါတယ်ဆရာဝန်ရဲ့တာဝန်ယူဖြည့်ရှင်းပေးပါမယ်ဆိုတဲ့စကားကြောင့်တာဂီရောတကြီးပါဆရာဝင်တို့အဖို့သဘောတော်ပျော်ပြောင်းသွားကြတယ်။တာခိရေသူ့ကိုထိတ်တုံးဖြုတ်ပြီးလိုက်ကွာ။ပြီးရင်သူတို့တီးချင်တာကိုပြောပြပေးလိုက်ပါ။တကြီးစကားတိုင်းထိတ်တုံးဖြုတ်ပြီးလိုက်ပြီးဆရာဝင်တိလို့တဲ့မမရင်နဲ့မောင်မင်းအောင်တို့ချစ်ဆယ်လန်းလေးမှအစားပြုပြီးအားလုံးရှင်းပြလိုက်လျောက်ဆရာဝင်လည်းဇက်ရည်လေးပါပါတယ်။ဆရာဝင်ကမျက်မှောက်ကိုလိုက်ပြီးတပြင်းတစ်ချက်ချတယ်။ဒီဖို့ကောင်ဘာလို့ဒီလောက်ကျန်းနေတာလဲဆိုတော့ကျုပ်အခုမှသဘောပေါက်ထွက်တယ်။ကျုပ်ကလည်းသူ့ကောင်မလေးရုပ်အလောင်းကိုဒုက္ခပေးလိုက်မိတာကိုအရေးကြီးတာကအချိန်ဆွဲလို့မရတာပဲ။နောက်ကျတော့ရနဲ့ခုနကဖမ်းကုန်သွားတဲ့ကောင်မလေးတော့ဒုက္ခရောက်တော့မှာပဲ။ဟာ?ဒါဆိုလည်းအမြင်လိုက်ကြမယ်လေဗျာ။တာကြီးကပြောပါတယ်။လိုက်တာကတော့ဟုတ်တယ်။ဒီဖိုးကောင်ကိုနှိမ်နှင်းဖို့တကြီးသိမ့်ထားတဲ့ကျုပ်လွယ်အိတ်ကိုပြန်လိုချင်တယ်။ကျုပ်စေးချင်လုံးကတော့ပျက်စီးသွားပြီ။ဒါပေမဲ့လွယ်ထင်းမှာတော့အင်းနေဆေးတွေကျန်ပါသေးတယ်။အဲ့ဒါတွေနဲ့နေနေလို့ရနိုင်ကောင်းပါရဲ့။တကြီးကလွယ်အိတ်ကိုပြန်ပေးခိုင်းလိုက်ပါတယ်။ဆီအောင်ကလွယ်အိတ်ကိုပခုံးပေါ်တမ်းပြီးလွယ်လိုက်ပါတယ်။ဝါတော့အရှိကြီးသွားကြစို့။ငါတို့ဟိုတစီနောက်ကိုလိုက်ကြမယ်။ဒါမျိုးကြောင့်လေတပည့်နှစ်ယောက်ကအစင်းတဲ့ကျို့တို့ရွာသားကြီးလည်းအဖို့လိုက်ခဲ့မယ်။တာကြီးစကားကိုဆရာဝန်ကခေါင်းခါပါတယ်လူအများကြီးလိုက်လို့ကတော့အလက်ကားပဲဝိုးတစီကမဲမဲမြင်အောင်ဝင်းတိုက်မှာကို့လူတွေကိုကာကွယ်နေရတာနဲ့သူ့ကိုနှိမ်နှင်းဖို့ခန့်နေလိမ့်မယ်ဒါဆိုဘယ်နှစ်ယောက်လိုက်ခဲ့ရမလဲအကောင်းဆုံးကတော့တယောက်လောက်ပဲလိုက်တာကောင်းတယ်တာကြီးကအားလုံးကိုတစ်ချက်ဝေးကြည့်လိုက်ပြီဒါဆိုလည်းချုပ်လိုက်ခဲ့မယ်တာကြီးဖြစ်ပါမလားတကြီးကဝင်ပြောပါတယ်ဖြစ်ပါလေဗျ။တကြီးနဲ့တာကြီးကတယောက်နဲ့တယောက်ကြည့်မရပဲငင်းရခုံရလှုပ်တဲ့ကြပြီမလဲ။တကြီးအခက်အခဲတစ်ခုရှိရင်တာကြီးကအမဲကူညီတတ်တယ်။ညာနှချက်တီးကအချိန်ဆရာဝန်တို့လူစုကဂုံးစုရွာတုတ်တဲ့အထွေချင်းခဲဝင်ရောက်လာကြပါလေ။မိအမိကွက်တကိုတမင်ထားခဲ့ကြတယ်။ဒါကြောင့်အမောင်သူတွေမှာစံတဝဝနဲ့ရေပုံမှုမှုတွေအကြောင်းဖျက်ရှောင်နေကြရပါတယ်။တတိတော်ထားကြနော်အချို့မြေပုံတွေတဲကလူရိုးတွေကထူးထူးတောင်းတောင်းထွက်နေတတ်တယ်လူရိုးစူးလို့ကတော့ဒုက္ခများပြီးသားမှန်ဆရာဝန်ကတတိပေးတယ်သူတတိပေးလိုက်မှကျန်လူတွေခြေလန်းပြက်ကုန်ကြတယ်လူရိုးဆိုရင်ဘာဖြစ်လို့လဲဆရာကြီးဝါထုတ်ကမေးပါတယ်တီးချင်းစူးကြည့်လိုက်ပေါ့ကွာတိတ်တိတ်နေစမ်းရှေ့မှာဟိုချင်းတစ်ခုစီရောက်ပြီကွာဆရာဝန်ကဝါထုတ်ကိုဟောင်ရှင်းပြောလိုက်ပါတယ်မမရရင်လည်းမောင်မင်းအောင်တို့မြေချင်းတစ်ခုနာတစ်ခေါက်ပြန်ရောက်လာရတာကိုစီရတဲ့ပဲတော့ကြောချမ်းနေပါတယ်မလာလို့ကလည်းမဖြစ်ဒီကိစ္စကိုတောင်းဝဲမယူရင်တာကိလက်ချက်နဲ့တည်သွားနိုင်မယ်နောက်ပြီးအောင်လဲစီရအတိုင်းဝိုင်းမှာကိုသွင်းတဲ့ဖို့ကိုပြန်မထုတ်နိုင်တဲ့စီရဆိုပြီးတသက်လုံးခေါင်းဖော်နိုင်တော့မှာမဟုတ်ရကြောင်မြေချင်းနာမှာစောင်းကြော်ယူထိုင်နေတာတွေ့လားတာကြီးကမြေချင်းတစ်ခုကိုလက်ညှိုးထုတ်ပြီးလေးတန်တူးတူးနဲ့ပြောပါတယ်။ဟုတ်ပါတယ်။မြေချင်းနားမှာငုတ်တို့ကြီးထိုင်ပြီးမြေချင်းထဲကငုတ်ကြီးနေပါတယ်။ဆရာဝန်ကအားလုံးကိုလက်ကပြလိုက်ပြီးသူ့တအိုးတဲ့ရှေ့ကိုဖြည်းဖြည်းချင်းတိုးသွားတယ်။လူအိမ်ထဲမှာလက်တစ်ဖက်ကိုနှိုက်ပြီးဆေးစီရင်ထားတယ်။တစီပန်းဆေးလုံးတစ်လုံးကိုအသင့်ပြင်ထားတယ်။အဲ့ဒီဆေးလုံးမျိုးကိုတုံတယုံနဲ့ထုတ်သုံးလို့မရှိကြဘူး။စေလုံးတလုံးပေါ်ဆက်ဖို့ကနှစ်ပေါင်းများစွာအချိန်ယူရတယ်အခုဆရာဝင်အဲ့ဒီစေလုံးကိုထုတ်သုံးရတာမှာအကြောင်းရှိပါတယ်အခုဖုံးဝင်နေတဲ့မောင်မင်းအောင်အလောင်းမှာဆွဲအားမြင့်နဲ့တစီတကောင်ဖြစ်နေပြီလောကမှာတစီတကောင်အထွတ်ဆွဲအားဆိုတဲ့သူ့ရဲ့ဆွဲလဲမှုနဲ့ဆက်နွယ်နေတဲ့ပါတယ်အခုတစီကပြင်းစွာသောချစ်ချင်းမြတ်တန်နဲ့ဆွဲလဲမှုကြောင့်အင်အားကြီးမှတစီဖြစ်နေခြင်းဖြစ်ပါတယ်ဆရာဝန်က
အတန်ကိုလုံလံသည်များလို့အောင်ထိမ့်ပြီးတလန်းချင်းရွှေ့တယ်လွေထဲအစည်းလုံးကိုလက်ထဲကြီးကြီးပေါအောင်ကန်ထားလိုက်ပါတယ်လက်ဦးမှုရဖို့လိုတော့ကိုဆီယဝင်းကောင်းကောင်းသိရဲ့အဲ့ဒီတဲ့ပို့ပြီးတစည်းရဲ့ပြင်းထန်တဲ့လဝါရိုက်ချက်ကြီးကိုကြောင်ရုံအမဲရမိရာချောင်းလေးဖြစ်ပါတယ်တစည်းကကျင်းနေကိုသာစိုက်ကြည့်လျက်ရှိပါသေးတယ်ဆီယဝင်းကအောင်လဲဆီယရဲ့အားအကိုးဆုံးဂါရာတစ်ခုကိုရွတ်ပြီးစေးလုံးကိုဂါရာဆုပ်လိုက်တယ်ဆီယဝင်းရဲ့တပည့်နဲ့ဦးနဲ့တာကီးတို့လည်းရင်းတဖို့ဖို့နဲ့ကြည်နေကြရတယ်ကြည်နေတာကီးစိတ်တဲ့ဇနိုးစနုပ်ဖြစ်လာတယ်ခေါင်းထဲမိပြေးသွားတယ်တစည်းကဒီတစည်းတဲ့အကောင်ပိုကြီးပါတယ်လို့တွေးနေမိပါတယ်ထိုးစင်ပါပဲဆီယဝင်းကမတ်တက်ထားရပြီဂိုင်းဂါရာတပုတ်စေးတအုံနဲ့ငါစီရတစေနေလိုက်မယ်နေလဲနေပြန်ရော့ဟဲ့အာပါတီယာချုံးသွားပြီစေးလုံးကိုပြစ်ပေါလိုက်တယ်စေးလုံးကတစေအကြောပြင်ကိုတဲတဲမဲ့တယ်ဘာမှမထူးကြဘူးထူးကြတာကတစေကမတ်တက်ထရလိုက်ပြီစကားတဲ့ပြီပြီတတကြီးနဲ့အေးငါလဲတော့ငါမပြတ်ဘူးငါအတင်းကြိုင်နဲ့ချူချူကြော်ကြော်နဲ့အလောင်းတွေဝင်တူးတဲ့အကောင်တော့တေးပြီတော့ပြောပြီမြေတူးတဲ့ပေါတူးကြီးနဲ့စီအောင်ဝင်းကိုလွှဲခုတ်လိုက်ပါတယ်ဟာတုတ်တန်ဆောင်ကြီးပါလားတာကြီးပါစက်မှာရေယူလိုက်မိပါတယ်စီအောင်ဝင်းစေးလုံးနဲ့ပေါက်လိုက်သူကတစေမဟုတ်ပါဘူးတုတ်တန်ဆောင်ကြီးဖြစ်နေပါတယ်ဥယမလုံးနဲ့မလုံးနဲ့တာကြီးကလဲအဝင်ပြေးချသွားတယ်ဂန်ကောင်းပါတယ်စီအောင်ဝင်းပေါက်တူးအောင်အသက်ပြောက်တော့မလို့တာကြီးမင်းလဲပါတယ်မဟုတ်ဘူးဥကြီးအောင်အဖြစ်ကဒီလိုပြ။တာကြီးကအဖြစ်ပြက်တယ်ကောတုံးစံဆောင်ကြီးနားလေစီဖို့အတူဆုံးပြောပြလိုက်ပါတယ်။အေးငါလည်းဟိုဘက်ရွာကိုသွားတာ။ညာဦးဘက်ကမှပြန်ရောက်တယ်။မုံမောနဲ့အိတ်ပြောတော့တပုတ်ပုတ်နဲ့ခြေတန်တစ်ခုချတော့တုံးတန်နဲ့ကြီးလိုက်တာ။ဒီမြေချင်းတွေအတူးခံထားရတာတွေ့တာပဲ။ပြီးတော့အလောင်းတွေလည်းပျောက်နေတယ်။မမရင်ကျင်းဆိုအလောင်းရောအခေါင်းမှပျောက်နေတယ်ကွာ။တုတ်တန်တဲမှာဒီလိုမြေချင်းတွေလာလာတူးကြတာမဆန်းပါဘူးအဝေးအစားတို့ရွှေတို့ရွှေစားတို့ရမလားလို့လာတူးကြတဲ့အကောင့်တွေဒီလိုမျိုးတေးပြီးသားလူတွေကတော့ဒုက္ခလိုက်ပြီးတဲ့အောက်လဲဆရာမျိုးတွေရဲ့ပေါ့ကွာတုတ်တန်ဆောင်ကြီးကဆရာဝင်းကိုကြည့်ပြီးစေစိုးမန်စိုးနဲ့ပြောပါတယ်တာကြီးကမင်းရဲ့အုံလောက်ကတော့ဖုံးဝင်ပြီးရွာတွေကမင်းလေးတယောက်ကိုလာဖန့်သွားတဲ့ဦးကြီးရသူတန်းလာတဲ့အကောင့်ကြီးကမမရရဲ့အကောင့်ကြီးဖြစ်မှာပေါ့ဒါဆိုမမရင်တော့ကဘယ်ရောက်သွားလဲတာကြီးကတုတ်တန်ဆောင်ကြီးကိုမေးရင်ဆီယဝင်းဘက်ကိုလှည့်ပြီးမျက်နှာကိုစေးစေးကြည့်လိုက်တယ်လက်ထဲမှာဝင်းရဲတုပ်ကိုလည်းတစ်ချက်စကြည့်လိုက်ပါတယ်မထူးတော့ပါဘူးလေကျုပ်အမှန်တိုင်းပြောပါမယ်မမရင်အလောင်းကကျုပ်လက်ချမ်းနဲ့ပြာဖြစ်သွားပါပြီကျုပ်လောဘကြီးပြီးအစည်းအရင်တစ်ခုစက်တိုက်လုပ်လိုက်လို့မမရင်အလောင်းလောင်မီးကြပြီးပြာဖြစ်သွားတာပါသားကြောင့်ကိုဝိုးတစီကောင်ကရွာတွေကမင်းကလေးတယောက်ကိုခေါင်းနဲ့ထဲဖို့လာဖမ်းသွားတာတုတ်တန်ဆောင်ကြီးကအားလုံးကိုနားလေသဘောပေါက်သွားပြီးဆီယဝင်းကိုဒေါသတကြီးပြောပါတယ်အခုဒီတစီကသူတို့မြေချင်းတွေစီကိုပြန်မလာဘူးဆိုတော့ဘယ်မှာလိုက်ရှာမလဲအမြင်ရှာတွေ့ဖို့လိုတယ်မဟုတ်ရင်ရွာတွေကဖမ်းကိုသွားတဲ့ကောင်မလေးကိုတစီကအရှင်လက်လက်မြေမြုပ်လိုက်မယ်ဆီယဝင်းကတုတ်တန်ဆောင်ကြီးဒေါသကိုလမ်းလွှဲတဲ့အနေနဲ့အလို့တကြီးပြောရင်ညီဖို့ကြောင့်နေသူ့ရဲ့တစီဖန်းစီလုံးကိုပြန်ကောက်လိုက်ပါတယ်ကျွန်တော်တို့စဉ်းစားမိရတော့သူတို့နှစ်ယောက်တေဝဲဝင်သွားရှာတယ်စာဆွဲမြေဝဲကြီးနဲ့တက်တဲ့မြေကန်းနေရာကဟိုးအရင်ကရွာတုတ်တန်ဟောင်းပြဦးကြီးလည်းတိမပါအဲဒီကိုလိုက်သွားရင်တွေ့မယ်ထင်တယ်အေးမောင်သားကြီးပြောတာဖြစ်နိုင်တယ်လာအမြင်လိုက်ဆိုအားလုံးမောင်နေမဲမဲတွေမှာစာဆွဲမြေကန်းပြီးမှရှိတယ်တုတ်တန်ဟောင်းကိုခက်တွက်တွက်ထွက်ခွာသွားကြပါတယ်။တနည်းပင်တွေခြုံပင်တွေနဲ့တောင်ကြီးတစ်ခုလိုဖြစ်နေပြီဖြစ်တဲ့တုတ်တန်ဟောင်းနေရာကိုရောက်လာကြပြီ။ခြုံတွေကိုလမ်းနဲ့တွန်းဖိရင်အတွင်းကိုဝင်ကြရတယ်။အတွင်းဘက်ကိုရောက်လာတဲ့အခါအတန်တစ်ခုကိုခက်တက်တက်ကြားလာရတယ်။အော်တော့တယောက်မျက်နှာတယောက်ချိလိုက်ကြတယ်။တာကြီးအတွင်းမှန်းနေပြီကိုတီးလိုက်ကြတယ်။ကြားနေရတဲ့အတန်ကမြေကြီးကိုတူးနေတဲ့အတန်အထဲကိုဆက်ဝင်းလာလေအတန်ကပူနီးလာလေတုတ်တန်ဆောင်ကြီးကလက်ထဲကလက်ဆွဲတော်ပေါက်တူးကိုကြည်ကြည်ပအောင်ဆုပ်ခိုင်းပြီးအသင့်ပြင်းထားတယ်
တကီးကပေါတူးကိုမင်းငေါ်ပြပြီးလဝါခါပြတယ်။ဦးကြီးသွားမလုံးနဲ့ဓာရီလမ်းတွေတော့မထိုးဘူးဒီဆရာကသူနီးသူအန်နဲ့လှုပ်လိုက်မယ်တကီးကလေးတန်ထိုးထိုးလေးနဲ့တတိပေးပါတယ်တွေ့ပါပြီရှေးကမြင်ခွဲကိုမတဲမကွယ်လမ်းမြင်နေရပြီတစီကအခေါင်းကိုဖေးချပြီးမြေကြီးတွေကိုသူ့လက်ကြီးနဲ့ဖက်နေတူးနေပါတယ်အားစားပြီးတူးချလိုက်တဲ့အခါလက်ထိတ်မှာလက်သေးရှေးကြီးတွေထွက်လာပြီးမြေကြီးတွေပေါတူးတပြားစာပါသွားပါတယ်ပထမတစ်ကျင်းတူးပြီးလို့အခုနောက်တစ်ကျင်းတူးနေခြင်းဖြစ်ပါတယ်အခေါင်းထဲမှာအဖမ်းခံထားရတဲ့ကောင်မလေးမှတေးပြီးလားမေမျောနေရလားမသိပါဘူးဖြစ်နေတာကတော့အကြောက်လိုမီးမေမျောနေရဖြစ်ပါမယ်ကဲအချိန်မရှိဘူးချုပ်ဝင်းမယ်ဆရာဝင်းကပြောပြောဆိုဆိုသူ့စေးလုံးကိုအာကိုတကြီးကန်ပြီးရှေ့တိုးသွားတယ်တစေးရဲ့ခြုံထွက်နေတဲ့နရွယ်ကြီးရဲ့လှုပ်ကနေဖြစ်သွားတယ်ချက်ချင်းပဲမတက်ထရပြီဆရာဝင်းပဲလှည့်လိုက်ပါတယ်ဆရာဝင်းနဲ့တစေးမင်းနဲ့ချင်းဆိုင်မိလေပါပဲတစေးကဆရာဝင်းကိုမြင်တော့နဲ့ခန္ဓာကိုယ်မှာရှိတဲ့အမွေးရှည်ကြီးတွေတဖွာဖွာဖြစ်သွားတဲ့အထိကိုကိုရန်ခါလိုက်ပါတယ်ပါဇက်ကိုဟပြီးကြောင်မဲ့ဖွဲအတန်ကြီးကိုပြုတ်တယ်တစေးကသူ့ခြေသူအလောင်းကိုဖုတ်သွင်းခိုင်းစီပြီးပြာကျစေခဲ့တဲ့ဆရာဝင်းကိုမှက်မိပုံရတယ်မျက်လုံးတွေညည်းရဲ့ပြူးကျပြီးအခိုးအရှံတွေပင်ထွက်လာပါတယ်ပုံဝဲချင်တစ်ခုလုံးတိတိတတပူလောင်လာတယ်ဆရာဝင်းကတတိတော့အလွန်ကောင်းတယ်အောက်လဲဆရာတစေမကြောက်ဆိုရဲစကားကမှန်ပါတယ်စေးလုံးကိုကပြီးထုံးစံအတိုင်းဂါရာကိုစုတ်တယ်ဂိုင်းငါဆရာအမေနင်းချင်းနဲ့နင်းပြန်အိပ်ရော်ဟဲ့ပြစ်ပြီစေးလုံးနဲ့ပြစ်လိုက်ပြီဝုန်းကနေမြေဟိပြီမိကိုလုံးကြီးထွက်လာတယ်မိကိုလုံးကြားထဲမှာတစေကောင်းကခွေကနေလဲချသွားပါတယ်အားယူပြီးထားသေးတယ်ဒါပေမဲ့မရမိကိုလုံးကြီးကဖုံးအုပ်ချုံအောင်ထားတာပါဆရာဝန်ကဆေးအားထက်တဲ့ဆိုစောင့်ကြည့်နေပါတယ်သူ့မှာနောက်တဲ့စေးလုံးမရှိတော့မိကိုလုံးကြားထဲမှာတစေမှာပုံပြောင်းလာတယ်အမွေးအမြင်တွေလက်သေးချုံကြီးတွေပျောက်ကုန်တယ်နီးရတဲ့မျက်လုံးတွေလည်းနှိပ်သွားပြီးတာမဲအလောင်းပုံပြန်ဖြစ်သွားတယ်မောင်မင်းအောင်အလောင်းပုံပြန်ဖြစ်သွားပြီးမြေကြီးပေါ်မှာဆန်းဆန်းကြီးလဲနေပါတယ်ဆရာဝန်ကခေါင်းငြိမ်တက်ပြင်းချတယ်တာကီးတို့တွေပုံနေရာမှာထွက်ခဲ့ကြတယ်ဆရာဝန်ကမမျက်ရည်အသက်22နှစ်ဆိုရဲရေးထိုးထားတဲ့အခေါင်းကြီးနာရှောက်သွားပြီးတော့အခေါင်းထဲမှာရှိတဲ့မိန်းကလေးကိုစမ်းသက်ကြည့်လိုက်တယ်။မသေးသေးဘူး။အသက်ရှိသည့်ဆရာဝန်စကားမဆုံးသေး။မောင်မင်းအောင်အလောင်းကဝုန်းကနေလဲနေရာမှာထားတာပြီးဆရာဝန်လည်းပဲကိုလက်နဲ့ဖက်နဲ့မလွတ်တဲ့ညှစ်ထားလိုက်ပါတော့တယ်။ဖုတ်ပြန်ဝင်လာခြင်းပါ။ဟာ?တာကြီးတို့လေအော်ထိတ်လည်းသွားကြပြီ။တာကီးကဝင်းရင်တုံးနဲ့ဖုတ်ဝင်နေတဲ့အလောင်းကိုဝင်နေပါတယ်။ဝါတုံးနဲ့အရှိကြီးကလည်းအသက်ရှူကြပြီးမျိုးလုံးကြီးပြူးနေတယ်။သူတို့ဆရာကိုကြည့်ပြီးဖုတ်ကောင်ရဲ့ဒဲနဘက်ကိုအသင်းဝင်ဆွဲတယ်။လွတ်။ဆရာကြီးကိုလွတ်။တပည့်နဲ့ဦးအတန်ကိုအုံရင်းနဲ့ဆွဲကြတယ်။မရပါဘူး။ဆရာဝင်းကိုဖုတ်ကောင်ရဲ့လက်ချက်နဲ့တေပွဲဝင်ရတော့မယ်။ဖုတ်ကောင်ကိုတုတ်တန်ဆောင်ကြီးကပေါထူးနဲ့စော်ထဲလိုက်ပါတယ်တချက်អော်ပြီးလဲကြသွားတယ်ဆရာဝန်လည်းတေးလူမျိုးပါကြဲရတဲ့ချာမှာဒေသန်တက်တက်လေးနဲ့မိုးမလေးငယ်ဖုတ်ကောင်ကိုဒီမှာမြုပ်ရမယ်အခေါင်းတွေကကောင်မလေးကိုသွားမထီးကြနဲ့ဒီတိုင်းထားသွားထင်စော့စော့ကလို့ထပြီးရန်ရှာလိုက်မယ်ရွာပြန်ပြီးမပြောတော့တဲ့တော့ရယ်မိန်းကလေးအဝေးစားတဲ့ဆုံးရယ်အမြင်ရှာပြီးယူခဲ့ကြအာယုံမတက်ခင်ရမှာဖြစ်မယ်ရလာငယ်ပြောတော့ကိုမိမအဝေးစားဝေးပြီမင်းမရဲ့အကောင်နဲ့ထည့်ရမယ်အဲ့ဒီတော့မှအကောင်နဲ့မှမေမျောနေတဲ့ကောင်မလေးကိုထုတ်လို့ရမယ်ပြီးရင်ဖိုးဝင်တဲ့အလောင်းနဲ့အဝေးဝေးပေးထားတဲ့ငယ်ပြောတော့ကိုတစေတူးတိုင်းကျင်းနေချင်းနဲ့တချင်းစီမြုပ်ပေးလိုက်တော့ဆရာဝန်ကပြုလို့ရမယ်အစီအရင်ကိုတည်တည်ကြာကြာရှင်းပြတယ်တာကြီးကရွာကိုအမြန်ဆုံးပြန်ပြေးတယ်လိုအပ်တဲ့အရာတွေကိုချက်ချင်းပါလာတယ်ဆရာဝန်ပြောတဲ့အတိုင်းစီရင်လိုက်တယ်မပြောတော့ကိုအတင်းလောက်ထားပြီအခေါင်းထဲမှာမေမျောနေတဲ့ကောင်မလေးကိုထုတ်တဲ့မှာဖုံးကောင်ကဝုန်းကနေထထိုင်ပြန်တော့ဆရာဝင်းကကြိုတိနေတဲ့အလားတုတ်တန်ဆောင်ကြီးရဲ့ပေါက်ထူးနဲ့ရိုက်ချလိုက်တာပြန်လဲကြာတော့ပါထော်တယ်အဲ့ဒီအခါမှာကောင်မလေးကိုထုတ်ပြီးမိမအဝတ်ဝေပေးထားတယ်မပြောတော့ကိုခေါင်းနဲ့ထိရတယ်အာယုံတက်တော့မယ်မြင်မြန်လို့ချာ
ဆရာဝန်ကပြောလိုက်တာဖုတ်ဝင်နေတဲ့မင်းအောင်လောင်းနဲ့မပြောတော့ထည့်ထားတဲ့မင်းမြရဲ့ခေါင်းကိုအမြန်ဆုံးမြင်းမြုပ်လိုက်ကြပါတော့တယ်အာယုံချင်းလို့လင်းလာပါပြီဆရာဝန်နဲ့တပည့်နှစ်ယောက်ကတာကီးနဲ့တုတ်တန်ဆောင်ကြီးကိုနှုတ်ဆက်ကြတယ်ကျုပ်တို့ရှုပ်ခဲ့တဲ့ကိစ္စကိုကျုပ်တို့ပြန်ရှင်းပေးပြီဂိုင်းကျုပ်တို့လည်းတော်တော့မယ်ဗျာကောင်းပြီလေနောက်ထပ်ရွာကိုဒုက္ခလာမဖြစ်ရင်ပြီးရပါပဲတာကီးကဝင်းတို့ကိုစာရင်နဲ့ပြောလိုက်ပါတယ်အေးပါမောင်ရင်ရဲ့မလာတော့ပါဘူးဒါနဲ့ဒီကဦဆရာဝန်ကတုတ်တန်ဆောင်ကြီးကိုခေါ်လိုက်တယ်ဘာတော့အောက်လန်းဆရာဦးကြီးရဲ့ပေါတူးကြီးကလူတည်မြုပ်ခဲ့တာအလောင်းတရားကြော်ပြီလားကြော်ရော့ဘောကွာအော်ဒါကြောင့်ဘယ်လဲနဲ့မှမဖြုံနဲ့ဖုတ်ကောင်းဟာဦးကြီးရဲ့ပေါတူးနဲ့မှထိတော့တာကိုလူသေးတရားကြော်မြုပ်ဘူးတဲ့ပေါတူးဟာဖုတ်တဲ့စီရီကိုနိုင်တယ်ဦးကြီးရဲ့ဆရာဝန်ကပြောပြတယ်တပည့်နှစ်ယောက်ကိုခေါ်ပြီးကြော်ကင်ထွက်ခွာတော့ပါထော်တယ်နောက်ထပ်ရွာစင်လဲပြီးမောင်မြင်ခဲ့တဲ့ဓနာတတိအစီရင်လုပ်ဖို့အလောင်းရှာရဖေးဦးမယ်တာကြီးကဝင်းတို့ကြီးကမ်းပြီးရွာဘက်ကိုပြန်သွားပါတယ်ကုန်းစုရွာလေးအရေးကိစ္စပေါ်ရင်တာကြီးနဲ့လက်ဆွဲတော်ဝင်းတို့ကြီးကအမြဲတမ်းအသိရှိနေလိမ့်မယ်တုတ်တန်ဆောင်ကြီးကတော့သူ့ပေါတူးကြီးကိုထမ်းပြီးတုတ်တန်နဲ့ပြန်သွားပါတယ်တုတ်တန်တွေကသူ့အလောင်းတွေကိုအကာအကွယ်ပေးဖို့သူရှိနေရမယ်မဟုတ်ပါလားဟုတ်ကဲ့ပါခင်ဗျာဒီဇလန်လေးကတော့ဒီလောက်နဲ့ပဲအဆုံးသတ်သွားပါတယ်ခင်ဗျာနားဆင်ပေးကြတဲ့မိတ်ဆွေများအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ၆ချားဖွေရအိမ်မက်တွေမှာဝေးကွာကြပါစေ